Hallelujah. Amen. Ini biar ini Yesus orang berdoa untuk cimone. Hallelujah. Ini Lisa mahu le, no, jauh lebih dari Yesus ini. Itu le mahu jauh lah jadi. Di mana saya waktu ini sambil cuti balik, aku dulu jauh lah ni. Tua jenis apa? Saya India ni orang lama, supaya berdoa tu jenis apa tu? Bila aku tu jauh lah tua. Lisa mahu le, saya le. Kau bila Lisa baca mahu le so. Cuti guna saya di China lu pilih di ni dia, ni mana dia pilih, dia mau Amerika mau, ni mana yang pilih, oh, siapa ke, tu le saya tanah lu, le dua kopi ni pilih, so tu kan deceiver pilih, ini yang pilih deceiver, biar le mesti bu, tapi lo tu yang kena gua le, ingat cuci le tu pilih, aku cakap China le, cici le, so lo di China itu orang le. Abi biar saya tu nampak dalam luar orang, so balik dulu so, cek bau tu pilih, no, nampak dalam luar ni, no, so, jangan dia alu kau ni, nampak awak siapa kau nak, tapi lo biar jenis so, tu guna ni ya kan, aku desain lo pilih kau ni ya, awak siapa kau ni, tu hal ya, aku kau ni jangan jadi DPP kau lah, no, so nampak tu bahan ni so, tu kalah belum pilih, kalah yang lo mesti, saya tu rosi dia cakap. Sesuatu yang tu lolai dah, saya siapa bawa, dekat wah biro yang ini bayi lebih, yang ni berlalu kali so, nak cakap tu saya cakap desain aku saya wabih lebih dah, cakap malu dah boleh, saya ni tim ni so, okay, ni idea mesti orang biar macam, ada tu saya bawa so, minggu hari oh tiada ada yang ni, cuma awak Lisa, address Lisa yang ni, ada dulu begitu, ni yang ni oh, Amerika yang lupa, awario, bario, anirio, era one kala betul itu. Nak cakap tu dulu itu lah. Siapa semisi mana? Tahu yang mesti. Kau kata nak desain lu belu yang mesti. Apa itu desain lu dah yang mesti belum lom le. Kalau dekat yang mesti, nama Yesus robe. Tu ku debi sebab ini yang le itu yang belum lom kau lah. Nama oh cenderung lu nomeji menyauti. So ada tu le Joseph itu bisa aku. Lalu ni orang biar wah lam di, nama lalu itu, nama lalu itu dia lalu itu kaya orang, so macam fungsi lah, saya, kalau saya dia cakap ini mana mana itu udah, ada juga, ngalai mesti udah, ngalai kuma ini mana, kalau dia mana so, saya ni sah lalu ini, so pilih apa yang cino mah, 6838, ada no, ada tu 6828 lalu, tu ni tu ni mah, one mana, ada di bawah kolon dia masa ini macam apa aja. So, tahu mana no, apa bibi, tu kuru jauh sih kau no, jauh le no mesti. So, apa bibi ni lain ni, lajar ni kau orang yang sini, ni lajar ni biar gente nama, tu jauh apa bibi, Hallelujah, Hallelujah. No, biar kita no, ni ada macam je lalu ni, so tu biar kita pemain masuk le no, ni sini cari yang tadi ni, biar hari yang si kau dia no mesti, no, tapi mana, Sekau dia mesti macam mana dusi dia biar kalau macam mana senyap dusi dia pilih, amin. So dusi dia, baca udah dia pilih ada. Ini ni mah ada orang kalau pilih, aku ni kau jom jom. Di ini na polis mah, cuma tiada lah. Ada no, tahu sahari ni aisy. Luar le ni aisy, orang no. Jadi dia biar lu ilai lama kamu. Ini shosi. Apabila mora, nak siapa dari bini biar. Aku bawa macam ni, alaga babu. Aku tu ni, yang kau dah jauh ibu lo sama dia, dah alung dia ni, apa ni? Bajang dia tu jauh sih, jauh sih macam ni, jauh sih, belai dia nama bu, payah ini nak kau apa tu? Sangat leh kau nak, ngai kau mesti ni bimo, cakap mesti bu, yang ni na, tidak mau minum tak mau berada, sangat leh kau nama, payah dia tak mau berada, tu kau mesti, saya kau mesti bu, yang ni na, ni baca, saya kau mesti bu. Apa ni? Tapi aku, payah winning cerita, payah ye kedatangan ni luri, aku payah ni biar. Payah mana biar lah, payah mana lah, tidak awak, payah tidak awak. Ini siapa biar? Di COVID dua macam ni lah, Yesus dua cina. Macam tu alam ni loya le, payah dua biar kau mi apa? Apa ni? Dah jauh lo, salah kau tadi mah apa boleh, tema. Ambil semua payah, ananda dua sih, ananda sudah tidak. Mama balik sekarang ni, anda surah, ni tu mak, tu naik piano maya tu, dah hoş yang berapa ni? Ajar orang biar ni, Hallelujah. Eno di biar lah, di bangun ni, lulau ni di weapons, lulau
တဲ့ဒီတကိုးရှိပါတယ်ဆိုတဲ့ဒီပိုးကိုဘုရားမနိုင်ဘူးလားနိုင်တော့ဗျာစကားတော့ပြောစရာအကြောင်းမရှိဘူးဟုတ်လားဘုရားပဲတစ်ချက်ဖူးလို့မို့လိုက်မရဘူးလားရတာဗောနောက်ပြီးသူ့ရဲ့ဝိညာဉ်နေသူမနှမျောဘူးလားနှမျောဘူးလားနှမျောတာပဲဒါပေမဲ့နှမျောဘာလို့သိနေလဲနှစ်ခုရှိတယ်ကျွန်တော်ပြောပြမယ်တစ်ခုကတော့အမိုက်ရှင်းနေရဖြစ်တယ်အမိုက်ရှင်းတာနဲ့နော်တုံတင်တာနဲ့ဆုံးမတာနဲ့မတူဘူးဟုတ်ပြီနော်တုံတင်တာကြတော့ဒီလိုရှိတယ်ကွဟိုလိုရှိတယ်ကွဟိုလိုရှိတယ်ကွအဲ့ဒါတုံတင်တာဆုံးမတာကြတော့လာခဲ့ဖင်လန်တုံးလိုက်ရတာဟိုဘိုင်းမှာဟုတ်တယ်နော်ကျွန်တော်လည်းတက်ဘူးလို့ဟုတ်လားဆရာဆွဲပြီဆိုရင်ချိန်လုံးနဲ့ဆွဲတာဟုတ်ပြီနော်အဲ့တော့တခုရှိတယ်ဒီနေ့လည်းအကြောင်းရှိတယ်ဘာဖြစ်လို့လဲကျွန်တော်ဒါကိုပြောချင်တယ်ပြောလဲဆိုတော့တခြားမဟုတ်ဘာကြောက်တယ်မျိုးဖြစ်တာကျွန်တော်လည်းဘယ်အောင်မင်းနေမိတ်ဆွေကျွန်တော်ပြောပြမယ်ဆူရှီဆိုင်ကအခုမြန်မာ grocery store အဲ့ဒါတင်ပိုင်တယ်အဲ့ဒါတင်နေပဲဆိုင်တယ်မြန်မာ grocery store ဆိုရင်မြန်မာရင်းနဲ့ဆိုင်တယ်ချင်း grocery store ဆိုချင်းနဲ့ဆိုင်တယ်ကချင် grocery store ကချင်နဲ့ဆိုင်ဟုတ်လားဘိမှန်တော်ဆိုတင်နေမဆိုင်အသင်းတော်ဆိုတင်နေမဆိုင်အသင်းတော်လို့ပါလိုက်ဘုရားနဲ့ဆိုင်တယ်ဟာလေလုယာဝိညာဉ်နဲ့စီမံနိုင်ကြပါစေအသင်းတော် grocery store လို့ဆူရှိတဲ့လို့ငါဆိုင်ငါထောင်လာတာငါလောက်ချင်လို့အဲ့ဒါလေးအခုရှင်းလိုက်မယ်ပြန်တယ်အခုမှရှင်းပြနေတာဒါကမဟုတ်ဘူးအဲ့ဒါလက်စပေးနေတာမင်းတို့တော့ရရင်ရမရရင်ဟို wave ကဒီရောက်လာတယ်မယုံကြည်တဲ့ကျွန်တော်ပြောတာရောက်လာအခု first wave မှာအများကြီးသိကုန်ပြီ first wave မှာအများကြီးသိတယ်ကျွန်တော်ဒီ America မှာကမ္ဘာမှာ COVID first wave မှာအများဆုံးသိတဲ့နိုင်ငံ America ပဲအဲ့ဒီမှာကထားလိုက်ချောင်းလူမျိုးသားတွေကျွန်တော်လည်းမသိဘူးကျွန်တော်တို့ပုံမှန်ပြည်သားတွေတိုင်းရင်းသားတွေအများကြီးသိတယ်အလကားသိတာမဟုတ်ဘူးနောက်ပြီးတော့အဲ့တိုင်းရင်းသားတွေမှာထပ်ပြောမယ်အဲ့ဒီဖရားကိုယုံကြည်တဲ့ယုံကြည်သူတွေအဲ့ဒီယုံကြည်သူထပ်ပြောမယ်သိအောင်ဆရာလည်းပါတယ်ဗျဟိုဘန္နာရင်းလည်းပါတယ်ဟိုအသင်းတော်ဥက္ကဋ္ဌဆိုရင်လူလည်းပါတယ်သာသနာပါလို့သိတာကဲโอเคထားလိုက်တော့သူကတော့ဘုရားမသိလို့ကဲယုံကြည်သူဆိုတဲ့ဘယ်သူတွေကတော့ဘုရားသိတယ်ဗျယေရှုခရစ်တော်ဘုရားဆိုတာအနာယောဂါကိုငြိမ်းသောဘုရားဖြစ်တယ်အာမင်သင်ယုံကြည်ပါလားတိုးလိုက်တာဗျာသင်ယုံကြည်ပါလားမြတ်ရောဂါတွေရောအော်သမ်းပါလို့ဆရာမမြတ်စင်ပါပဲအချင်းဆိုရပဲအော်တယ်ဘုရားကျောင်းကအော်လို့ရပါတယ်ဟာလေလုယာအာမင်ဘုရားကိုယုံကြည်တော်ဘောခံတာဘုသူ့လူဆက်မဟုတ်လားယေရှုဘုရားပါလေအနာရောဂါငြိမ်းနေရှင်ဟုတ်လားဒါဆိုသူ့သားသမီးဘာလို့သိရပြေမရှိဘူးအပြေမရှိတာမဟုတ်မပြေရတာကျွန်တော်တော့မြင်တယ်ဘုရားကိုမေးပြီးပြီတရားခုနောင်လာရဆိုဘုရားကအလားပြောနေတာအားလုံးကိုပြောနေတာဟိုတေးသေးလေးကိုလည်းပြောတယ်အကြီးကြီးကိုလည်းပြောတယ်ဟုတ်ပြီနော်ဒီချိန်မှာကျွန်တော်တို့မှာရွေးစရာကျွန်တော်တို့ choose ကျွန်တော်တို့စရာတလားမရှိတယ်အဲ့တော့ဘုရားပြောတယ်မင်းချင်းလုံးလမ်းကိုဝင်မလားခြေလုံးလမ်းကိုလိုက်မလားကြိုက်တာရွေးဟုတ်ပြီနော်အဲ့ဒီ wave ကတစ်ခုလာမှာ biology weapons ကတမျိုးရဲမဟုတ်ဘူး35မျိုးရှိတယ်ထုတ်လို့သူတွေရဲ့လက်ထဲမှာဘယ်နှမျိုးလဲအခု wave ကဘယ်လောက်လဲ first second အခု third wave ပဲရှိနောက်ဘယ်လောက်ကြာနေလဲ35ဆိုတော့32လောက်ကြာနေတယ်အခု third wave မှာနေကုန်တော့မယ် four wave 5 wave ဆိုတော့ကဘာအောင်ဟာကျွန်တော်ထင်တယ်တရုတ်လူမျိုးပဲကျွန်တော်နဲ့တွေ့တယ်ကျွန်တော်တော့ကုန်လိုက်ပြီဖယားနဲ့မသွားရင်ကြောက်ဆက်ကောင်းတယ်ဖယားမရနိုင်ကြောက်ဆက်ကောင်းတယ်အသင်းတော်ခင်ဗျားယောဂလုံခြုံခြင်းမပေးဘူးလုံခြုံခြင်းပေးမှာအနန္တတကုရှိဖယားလုံခြုံခြင်းပေးမှာဖြစ်တယ်အာမင်ဟာလေလုယာအာမင်ဟာလေလုယာအာမင်ကျွန်တော်တွေ့ကြုံတစ်ခုပြောပြမယ်2000နဲ့5ခုနဲ့တွေ့တယ်နော်2005နဲ့တွေ့တယ်ကျွန်တော်မြန်မာနိုင်ငံမှာနာဂစ်ဖြစ်တယ်ဟုတ်လားဘယ်ခုနဲ့လဲ2005စောတိလားမသိဘူး8လား8လားမသိဟုတ်မယ်နော်โอเคအဲ့မှာအားလုံးဖြစ်တယ်အဲ့မှာပိုးစိုးပတ်ဆက်လုံးသိနေချင်ပြီသိတယ်โอเคနော်ဒါကျွန်တော်အားလုံးသိတယ်โอเคထားလိုက်အဲ့ဒီမှာကျွန်တော်ပြောချင်တာဟိုမြစ်ဝါကျွန်းမောဆိုတော့မြန်မာပြည်ရဲ့
ပြောမယ်ဆိုကင်းရင်ပြည်တော့နော်မြို့ဝကျုံဟာဟိုပါပေါ့ကျွန်တော်တို့အေးအောင်ဒီတိုင်းပသိမ်ဘက်တွေနော်ဆိုပင်လယ်နဲ့နီးတဲ့ဘက်ပေါ့အဲ့မှာအများကြီးပဲသိတယ်သိတဲ့ထဲမှာအဲ့မှာအာဝတ်ဆရာကောင်းတာဖျားเจ้าမှာသင်းအောင်ဆရာကောသင်းအောင်ဆရာမိန်းမကောအဲ့ဒီအသင်းသူအသင်းသားအားလုံးရောဒါတွေမကသေးဘူးအဲ့ဒီရက်ွက်ထဲမှာရှိတဲ့မယုံကြည်သူတခြားဘာသာကြားတွေအားလုံးအဲ့ဖျားเจ้าတွေကနေဟိုလင်းပြန်သွားကြပါအဲ့ဒီရက်ွက်မှာမြို့အကျုံလည်းဖြစ်တော့ပြောချင်တာကျွန်တော်မြန်မာနိုင်ငံမှာအဲ့လိုမျိုးနေမျိုးတွေဆိုများသောအားဖြင့်အိမ်ကောင်းအိမ်ကြီးပေါ့အိမ်ကြီးအိမ်ကောင်းပေါ့ဆိုတိုက်အိမ်ပေါ့ဘာမှပြောတိုက်အိမ်အုပ်နဲ့ဆောက်တဲ့တိုက်အိမ်ကနဲတယ်ဗျများသောအားဖြင့်ပြင်တော်လေးတွေဂျူလီယန်များလည်းနဲသိပြီးဟိုအစင်မပြေကြလူများတယ်ဗျပြောမယ်ဆိုအဲ့တော့မုန်တိုင်းလာမယ်တကယ်လည်းတိုက်တော့သူတို့အိမ်တွေကလုံးဝလုံခြုံခြင်းမရှိဘူးအဲ့တော့လုံခြုံခြင်းမရှိတော့သူတို့ဘယ်ကိုပြေးလဲဆိုအဲ့ဒီသူတို့လမ်းထိပ်ကဖျားเจ้าရှိတယ်အဲ့ဖျားเจ้าအုပ်နဲ့ဆောက်တာလားအခုလိုပဲအဲ့တော့အဲ့ဖျားเจ้าတွေမှာပါစတာအတင်းသားတွေအကုန်လုံးပြေးတယ်ဒါလည်းမတော့ရက်ွက်ထဲမှာရှိတယ်အကုန်လုံးအဲ့ဒီဖျားเจ้าပြေးလာလို့အဲ့ဖျားเจ้าအုပ်နေရမှာအကုန်လုံးဖျားเจ้าတွေမှာအကုန်လုံးဝင်ပုံကြလာပြီးမုန်တိုင်းဝိုးကျတဲ့အိမ်ကအကုန်ပါနောက်ဆုံးအဲ့မှာမြင်တွေ့တဲ့လူကြောပြန်သက်သေးတယ်အဲ့ဖျားเจ้าပြန်သက်သွားတာအောင်းစရာကောင်းတယ်ကျွန်တော်ဆိုဘယ်တော့မှဒါလည်းသူပြန်ပြောခွင့်ရတာဘောနော်သူကမသိဘဲနဲ့ချက်တာဒီဆိုလည်းချက်လဲလို့ရှိတယ်ဆိုအဲ့လူကပြန်ပြောပြတာအဲ့ဒီဘုရားကျောင်းအုပ်ချုပ်ကြီးဟိုစက်ပူလေးတရွက်လို့လွတ်သွားတာနေတယ်မှာအုပ်ကျောင်းကြီးတော့အကောင်တင်းအောင်ဆရာလည်းပါတယ်အဲ့မှာအဲ့ဘုရားကျောင်းထဲမှာရှိတယ်ဟိုအကြီးဆုံးနဲ့အငယ်ဆုံးကြီးအားလုံးသိသွားတယ်တို့ဆုံးပြောရတယ်မကြောက်ဘူးဗျနောက်6လလောက်7လလောက်လည်းကြောက်တရင်ထွက်လာတေးကြတယ်ဒီအမအရင်တေးတယ်ဟုတ်ကဲ့အဲ့မှာထူးခြားတဲ့ဘာတွေလဲအဲ့ဘုရားကျောင်းတရင်ထွက်လာဘာဖြစ်လို့အဲ့ဘုရားကျောင်းပါစတာရောမိန်းမရောအကုန်လုံးကိုပါသွားရတာလဲဆိုတော့နောက်ကျမှတရင်ထွက်လာတယ်အဲ့ပါစတာရဲ့မိန်းမကတဲ့အဲ့ဒီပြည်နယ်မှာရက်ကွက်မို့ပြည်နယ်မှာဘယ်လောက်ထိသူကလွှမ်းမိုးလဲဆိုအုပ်ချုပ်လဲဆိုသူကချဲရောင်းတဲ့ချဲတိုင်ဖြစ်တယ်ပါစတာရဲ့မိန်းမချဲရောင်းတာနှလုံးထီရဲ့တိုင်နဲ့အဲ့တော့အဲ့ရက်ကွက်တွေမကဘူးအဲ့ဒီဘုရားကျောင်းကအသင်းသားတွေအားလုံးကလည်းအဲ့ဆရာမရှိမှအားလုံးတိုင်ရှိမှထိုးကြလုံးနေတာယောက်ျားသိလားသိတယ်ဒါပေမဲ့ယောက်ျားကမိန်းမမနိုင်ဘူးအဲ့တော့မနိုင်တော့ဘာဖြစ်လဲဒီဘက်ကတော့ကျမ်းစာကိုကြိုက်ပြီးတော့တရားဟောတယ်တစ်ဖက်မှာလုံးတယ်ဘသူသိလဲဆိုမမကန်တွေလောက်လာတာဘသူသိလဲဆိုဘုရားကြီးအကုန်သိတယ်ဘုရားကြီးသူ့ကြောင့်ခဏခဏသတိပေးတယ်သူ့ကြောင့်တော့မရဘူးဘာဖြစ်လဲဒါငါတို့ထောက်ထားတာငါတို့အတင်းတော့ငါတို့မှလုပ်ပိုင်ခွင့်ရှိတယ်ဆိုပြီးတော့မိန်းမလုံးများအခွင့်ပေးတာလေမကြောက်ဘယ်ပေါ်လာမှမသိမုံတိုင်းကြီးပေါ်လာစောက်ထားတဲ့ဘုရားကျောင်းကြီးအုတ်ကျောင်းကြီးဝါးနဲ့စောက်ထားတာမဟုတ်အုတ်ကျောင်းဘီလာမြင်နဲ့သေချာကင်လာတာအခိုင်မှာနေတွေ့တဲ့လောဘာပြောလို့အဲ့ဒီလေကလာတာအဝန်းဆက်ပုံအဲ့ဘုရားကျောင်းကြီးကျွန်တော်မျက်စိထဲမှာချက်ပဲတွေ့လိုက်တယ်စက်ကူလုံးပဲဝုန်းပြုတ်သွားအဲ့ထဲမှာလူတွေအများကြီးပါပါဒါကြောင့်မလို့အကြောင်းရှိရင်ဘာရှိလဲအကျိုးရှိရင်အကြောင်းရှိတယ်အကြောင်းရှိတယ်အလကားမဟုတ်ဘူးဒါကြောင့်ဒီနေ့လည်းဖြစ်နေတာအလကားမဟုတ်ဘူးဘုရားသခင်ကအလီလီသတိပေးနေတယ်ဘုရားကျောင်းတွေကိုသိမ့်ပိတ်ထားကြတယ်အာသာယသမားတွေဒါငါတို့ဘုရားကျောင်းငါတို့ဒေါက်ထရနဲ့မကိုင်အကောင်လည်းမခံတယ်တတိတာတတိကောင်းတယ်လို့ကျွန်တော်ကြည့်အောင်တိတ်တိတ်ကောင်းတယ်ဘုရားကျောင်းတွေမှာတတိတာဘုရားသခင်ကတော့ငါဘယ်လူမျက်နှာမှာငါမှတ်တယ်လို့သူ့ရဲ့အလိုတော်ထဲမှာမလာရင်တော့ဘုရားသခင်သူချက်ပဲမှုန့်လိုက်ဒီပိုင်ဆိုင်သမျှတွေတော့ရှိနေတယ်ကုန်ပြီအယတနာဆရာခေါ်တယ်ဘဝမှာကြည့်နေလေအိုးလေးတစ်လုံးမရလို့လူတွေသိတော့တယ်ဒါဟောဖြစ်တော့မဟုတ်တော့ကျွန်တော်ဝိညာဉ်ရတယ်မြင်မယ်ဆိုရင်ကျွန်တော်ဘုရားကြီးအရောက်တိုင်းကိုစကားပြောနေတာမြန်မာပြည်မှာလည်းစကားပြောနေတယ်ဆရာနဲ့ဆွတောင်းပေးပါလေဘယ်ဆွတောင်းရမှာလဲဟာဒီမှာလည်းသေတော့မယ်ပြောမင်းကခုမှထားပြီးဆွတောင်းငါမြန်မာပြည်ကိုဆွတောင်းတာ14နှစ်ရှိပြီငါဘာဆွတောင်းလဲမသိတာမြန်မာနိုင်ငံမှာရှိတဲ့ကြိမ်ချင်းအမင်္ဂလာတွေလွတ်မြောက်ပါစေလို့ငါနေတဲ့ဆွတောင်းတာ14နှစ်ရှိပြီမင်းတို့ကမင်းရောက်လိုက်ထသိမ်းမှဆွတောင်းပါလို့ငါတောင်းတာ14နှစ်ရှိပြီ
ဒီနိုင်ငံမှာအချိန်ရမ်းများတယ်ဒုက္ခတွေရမ်းများတယ်အောင်မင်္ဂလာတွေရမ်းများတယ်ကဘာကဲလို့မရဘူးအခုကဲဖို့မျိုးမျိုးကြကဲလို့မရဘူးအဲ့ဒီနာဂိမာတွေကကဲဖို့ပင်လယ်ဝမှာတင်မောကြီးအမေရိကန်တင်မောစစ်တမောရောက်သုံးစီးရောက်တာတစ်စီးနဲ့မဟုတ်ဘူးတစ်စီးမှာတင်မောကြီးဘယ်လောက်ကြီးလဲဆိုအဲ့တင်မောကြီးတစ်စီးထဲမှာလူ9000စာလူ9000စာရွက်ဖြင်တဲတယ်ကျွန်တော်အခုကဲ့နယ်သွားရင်ကဲ့ကောင်းနယ်သွားရင်ဟိုဗာလဲတက်နေတယ်အဲ့လိုတက်နေတဲ့ရွက်ဖြင်တဲတွေစားဖို့အစားတွေနေဖို့စာခေါလုံးစရာမီးအေးချမ်းရင်တကိုယ်ရင်လုံလို့ရတယ်မီးလုံနဲ့မီးလုံဆက်လေးတွေပေါ်တယ်လေးတွေလူ9000စာတင်မောတစ်စီးမှာပါတယ်ကိုဘုပင်လေဝမှာရောက်နေပြီအဲ့ဒီအမေရိကန်စစ်တင်မောတွေမှာဟယ်လီကော်ပတာအကြီးကြီးတွေပါတယ်ဟယ်လီကော်ပတာတော့ဟိုလေမြန်မဟုတ်ဘူးအဲ့ဒီဟယ်လီကော်ပတာတွေကအဲ့ဒီနေရာတွေကိုသွားပြီးကြံနေတဲ့လူတွေကိုကယ်လို့ရတယ်တချို့ကမသိသေးပဲနဲ့သိသွားတာအများကြီးပဲမုံတိုင်းမှာပါသွားတယ်မှန်တယ်ချို့မသိဘူးဒီပင်မောတွေမှာချိန်နေတယ်အပြင်မောတွေမှာချိန်နေတယ်တင်ချို့နေရာတွေမှာရောက်နေတယ်ချို့ရေထဲကနေကုန်းပေါ်ရောက်ကူးတယ်ဒါပေမဲ့ကယ်မဲ့သူမရှိတော့ချမ်းတုံပြီးတော့သိကုန်ကြတာအချိန်မီကယ်ရင်ပြန်ရှင်နေတဲ့လူ9000လောက်ရှိတယ်သူတို့ခံမနာသူတို့ဒီလိုတွေ့ကြုံနေရိုးနေပြီအမေရိကန်စစ်တပ်နိုင်ငံတွေကမှလိုက်ကယ်နေတာဒီလိုဒုက္ခဘာလဲဘာခေါ်လဲဘာလဲ disaster ဘာလဲ disaster ဘယ်လိုခေါ်လဲတဘာဝအန္တရာယ်ဘေး okay တဘာဝအန္တရာယ်ဘေးကြောက်ရောက်တဲ့နိုင်ငံတိုင်းကိုအမေရိကန်ကူညီတာနှစ်ပေါင်းရာနဲ့ချီနေသူတို့မှတွေ့ကြုံများရှိတယ်မြန်မာနိုင်ငံ2008ခုနှစ်မှာဒီဒုက္ခဝင်တာသူတို့မှကယ်ဆယ်ဖို့ကယ်တင်ကြအကုန်ပစ္စည်းများရှိတယ်ဒါပေမဲ့ဘာဖြစ်လဲကြာပေးမဝင်အကယ်မခံဘူးအဲ့မှာသိကုန်တာကျွန်တော်ပြောပြမယ်အချင်းရှိတဲ့ဒုက္ခရှိရတယ်လေရိုးရိုးရိုင်းပြောရရင်လေအရင်ကျေးဇူးပြောရရင်စားဖို့ပါဇက်နာရောက်လာတာတော့မှမစားရဘူးသူတို့ကစားသွားတယ်အချိန်မီကဲဟုတ်လာတာကဲမကဲဘူးသိသွားတာအများကြီးပဲနောက်ဆုံးအဲ့ပစ္စည်းတွေဘယ်ရောက်သွားသလားတလားလောက်ကြာတော့မှနိုင်ငံတော်ကလက်ခံတယ်ကဲဟိုလည်းကဲပေးလိုက်တော့ကွာငါတို့ပေးဖို့ယူလာတာအမေရိကန်နိုင်ငံပစ္စည်းဘလောက်ပေါ်လဲခင်ဗျားတို့သိတယ်ပေးမလိုက်သူတို့ပေးဖို့လာတာအဲ့ပစ္စည်းဘယ်ရောက်သွားလဲဒုက္ခရောက်တဲ့လူရှိမရောက်ဘူးဟိုးရန်ကုန်မြို့မင်္ဂလာစင်းမှာပြန်ရောက်လာဒီ free ပြီးတော့ပြန်ဝယ်သုံးရအဲ့တော့ဒုက္ခများတဲ့နိုင်ငံဒါကြောင့်ကျွန်တော်ကမြန်မာနိုင်ငံကိုစတောင်းပြီး14နှစ်ရှိနေတိုင်းတော့ကျွန်တော်အများအားပြောတယ်ကျွန်တော်သစ္စာရှိစွာနေတိုင်းစတောင်းတာအစ္စရေးနိုင်ငံကိုနံပါတ်1ကျွန်တော်အစ္စရေးနိုင်ငံကိုကြည့်ပေးတယ်အစ္စရေးနိုင်ငံနဲ့စတောင်းတယ်ပြီးကျွန်တော်အမိတိုင်းပြည်နဲ့စတောင်းတယ်ချိန်ချင်းအမင်္ဂလာကလွတ်ဖို့ကျွန်တော်စတောင်းတာကျန်တာကျွန်တော်မတောင်းဘူးအချိန်ရှိတဲ့နေရာဒုက္ခတွေပဲအခုလေဘုရားကြီးကသတိပေးနေတယ်မင်းတို့ကလည်းမာနမကြည့်နဲ့နော်ငါရဲ့အိမ်တော်မှာဝင်ပြီးတော့မင်းတို့ကဓမြတွေလုံးနေတယ်ဟိုဖန်ရှာဒီဖန်ရှာဟိုငွေကောက်ဒီငွေကောက်အလူငွေအိစိမ်းလောက်လေလောက်ကတော့လည်းတော့ယေရှုကရှောင်းပြောခန်းကြီးနှစ်ထဲမှာဖတ်ကြည့်လိုက်ဘာလို့လဲဗိမာန်တော်ဖြတ်လိုက်တာယေရှုဖြတ်ခိုင်းတာဗိမာန်တော်ဖြတ်ခိုင်းတာယေရှုထုံးလုံးမဟုတ်ဘူးမယုံဖတ်ကြည့်ဘာဖြစ်လို့ဖြတ်ခိုင်းတာလဲအဲ့ဒီဗိမာန်တော်မှာဈေးရောက်နေတယ်အဲ့ခေတ်ကကြက်ပါဈေးရောက်လာငါတို့လိုတိုင်းသားအင်းကြီးရောက်လာမဟုတ်ဘူးငါတို့ကတိုင်းသားအင်းကြီးရောက်နေတော်သေးတယ်တိုင်းသားအင်းကြီးရောက်တယ်လို့ထင်တာတော်သေးလို့ထင်တာအဲ့ဒီဈေးရောက်လာဘာဈေးရောက်လာသလားဂျိုးကလေးတွေခိုးကလေးတွေရောက်လာဘာလို့လဲအဲ့ဂျိုးလေးခိုးလေးကမဟုတ်လားအေးဖယားเจ้าမှာရစ်ပူစော်ဖို့ငါတို့တိုင်းသားဝတ်စော်ရစ်ပူစော်မလားမဟုတ်ပါဘူးငါတို့ရဲ့တိုင်းသားဝတ်စော်ချင်းညံလို့ငါတို့ဝယ်ဟုတ်တယ်မလားရစ်ပူစော်နဲ့ဆိုင်လားမဆိုင်ဘူးပါဆိုင်တဲ့ဟာလောက်တော့လက်မခံဘူးကျွန်တော်ပြောပြချင်တာဂျိုးကလေးတွေခိုးကလေးတွေရောင်းတာတခြားရောင်းတာမဟုတ်ဘူးတက်ပါလို့ယေရှုကအရင်စိတ်ဆိုတာဖတ်ကြည့်လိုက်ခရစ်ဝင်ကျမ်း၄ကြောင်းဖတ်ကြည့်လိုက်
မှာဖတ်ကြယေရှုစိတ်ဆိုးတဲ့ချိန်ရှိတယ်အဲ့ဒီမှာပဲကျိုးကိုဘာလို့လဲကျိုးကိုချစ်တာလေကျိုးကိုသူဘယ်လိုချစ်တယ်မသိနော်ချစ်ပြီးတော့ရိုက်တာအကုန်ဆွမ်းလာနေတာဖတ်ကြည့်နောက်ပတ်တော့တခါတော့ပတ်တယ်ဆက်ကပတ်ဖက်လေအနက်ကိုပို့ပြီးတော့ရလိုက်တရားဝဆရာပြောတာပဲနားမထောင်နဲ့ဒီကိကခင်ဗျာငါအဲ့တရားဝဆရာပြောတာတော့ခင်ဗျားတို့အကုန်လုံးခွာသွားလိမ့်မယ်ဟုတ်တယ်ကိုတော်ချောရပြင်လစ်သွားလားဒီမှာကောင်းမရောက်မှမသိငရဲရောက်မှမသိဟာကောတွေဖြစ်ကုန်ကြရအများကြီးပဲသူတို့ကစွဖို့တာကောင်းတယ်တကယ်ရောက်လားမရောက်လားမသိရောက်ရင်တော့ဟာလေလုယာမရောက်တော့ခင်ဗျားသိပြီဘုရားကပြောတာကိုပြန်ဆက်စစ်ကျွန်တော်ချစ်လို့ပြောတာကျွန်တော်ဘဝတိုင်းချစ်တယ်ဝိညာဉ်လေးကိုချစ်တယ်ကျွန်တော်ဒါပဲကျွန်တော်စိတ်ဝင်စားဘူးနာမည်လည်းစိတ်ဝင်အလူငွေလည်းစိတ်ဝင်နေရာလည်းစိတ်ဝင်စားကျွန်တော်စိတ်ဝင်စားကျွန်တော်ဘဝမိသားလေးဒီအမင်္ဂလာဒုက္ခရဲ့ကျွန်တော်လွတ်စေချင်တယ်မြန်မာနိုင်ငံမှာဒုက္ခရှိကျွန်တော်အမေရိကန်မှာဒုက္ခမရှိလားရှိတာပေါ့ဟိုဘက်ကန်းတော်ရောက်သေးတယ်မြန်မာနိုင်ငံကဘာဒုက္ခမှမရှိဘူးအချင်းအေးစေးပဲအချိန်တိုင်းအမေတပိတ်ဖို့ပိတ်ကြည့်လိုက်တော့အသက်က50ရောက်ပြီအမေရှိမှတပိတ်ဖို့တောင်းလို့အဲ့ဒါမနေ့ပိုင်းညနေကျအမေဒါဘိုးလေးလုပ်ပါဦးဒါညနေရောက်ဝင်တော့ဒါဘိုးပြောင်းသွားတာအဲ့ဒီတပိတ်ဆိုင်လည်းအမေအခုရက်ခင်းပြီလေမနေ့ဆိုရင်တော့ဘာဖြစ်လဲbreakfast ရတယ်လမ်းတယ်ညနေကျတော့ဒီဆိုင်မဲ့အမေဘီယာဆိုင်ဖြစ်သွားရက်ဆိုင်ဖြစ်သွားတော့ဆိုင်ကြောင်းကြမလို့ဘူးပတ်စံမရှိတဲ့ရတယ်အကျွေးမှတ်တာဘာလို့လဲစကားများတဲ့ငါရဲ့ brother Indianapolis မှာနေတာဒီကောင်လေးတထေးတွေမြန်မာပြည်လိုအိမ်တော်ဝင်လာပြီတက်လုံးဒီမှာပြေတော့မယ်ပေးမဲ့တဲ့လယ်မြမှာစပင်းတော်မရှိတော့ဘူး I'm just kidding ကျွန်တော်ရက်ချစ်တဲ့ညီကိုလေး sorry တော့သူလည်းရင်တော့တွေ့တော့ဟာဒီလိုမဟုတ်ဘူးအခုတော့တကယ်ပြောင်းသေးဖြစ်သွားပြီဟိုတကယ်ပြောတာဒီမှာလည်းဆွဲရှိလားရှိတာပေါ့အခုဒီမှာတက်တည်တဲ့လူတွေများရှိပဲကျွန်တော်မြန်မာပြည်သားတွေမှာတော့ကျွန်တော်နိုင်ငံရေးစိတ်ဝင်စားဘူးကျွန်တော်မြန်မာပြည်သားကျွန်တော်ပြောနေတာယုံကြည်သူတွေဟိုမှာတုံးဆမ်းမှာအတင်းတော့ရအချင်းကြီးပဲလူတွေအများကြီးပဲအခါနေရလဲအများကြီးပဲအတင်းသားကစူးစိုက်လုပ်နေပြီ come on အတင်းတော့ကြီးအရေးကြီးဗျာစူးစိုက်လုပ်တဲ့ဝိညာဉ်အတင်းတော်တွေရောက်ရင်ကြောက်စရာကောင်းတယ်ကိုတတ်တဲ့ဝိညာဉ်အစိုးတော်ဝိညာဉ်စိုးကျမ်းစာကြီးပဲစွတ်ဖတ်လို့မရဘူးအဲ့ဝိညာဉ်တွေလွတ်မြောက်ဖို့လိုတယ်ဟာလေလုယာအာမင်အဲ့တော့ဗမာပြည်မှာဒုက္ခရှိဒီမှာလည်းဒုက္ခရှိတယ်လာပြီအခုဒီမှာ stress တွေအများကြီးပဲအိမ်တွေဝယ်အပြိုင်ဝယ်ကားဝယ်အပြိုင်ဝယ်ရမပြိုင်လို့လည်းမရဘူးငါတို့အသင်းတော်တွေကနေရာလည်းမပေးဘူးငါတို့အတိမလည်းမပြုတ်ဆွတ်ပြနေလာရင်ခုံနေရတော့မရဘူးဒါကြောင့်ယေရှုကအဲ့ဘိမှန်တော့ဖြတ်လိုက်သွားတယ်မင်းတို့ကောင်းတယ်တမရရင်းလုံးနေတော့၎င်းတယ်ယေရှုကသိတယ်ဘိမှန်တော့ဖြတ်ခိုင်းတာယေရှုဟိုကောင်လေးကတော့ငါတို့က46နဲ့စောက်ထားတာ46နဲ့46တိုင်းမဟုတ်ဘူး46နဲ့ဆိုတာလူတယောက်ရဲ့တက်တန်းတစ်ခုရှိတယ်အဲ့ဘိမှန်တော့ရောအကောင်းဆုံးစောက်တာမင်းအောင်မင်း46နဲ့မကလို့နှစ်တရာပဲစောက်တော့ဖြတ်လိုက်တယ်အခုဖြတ်တယ်ငါ3ရက်ပဲမင်းတို့ပြန်ဆောက်တယ်။ဘာမင်းတို့ဆောက်ပါလဲ3ရက်။ယေရှုခရစ်တော်တိတ်ခေါ်တယ်။မင်းတို့အဲ့ building ကမဆောက်တော့ဘူး။မိမိကိုယ်ကြီးတော့ဒီမိမတော်ကဆောက်တယ်။ Hallelujah Hallelujah အခုမြန်ဆောက်ရင်ဆောက်မဆောက်ရင်တော့4 way တွေ5 way တွေမှာကြည့်လိုက်။ကျွန်တော်တို့မြင်အောင်လေးတယ်ဟိုနာနာကိမှာအသင်းတော်ကြီးဘလူပြန်သွားလို့အခုလည်းပြန်လိမ့်မယ်။ပြန်လို့တော်မူတွေလာလိမ့်မယ်။ဘုန်းကြီးတွေပြန်လို့တော်မူမယ်။ခရီးထားခရီးရဘုံကြီးတွေတကယ်ပြောတော့နောင်တရဒီနေ့အသင်းသားတွေတကယ်ဘုရားရလားဒီနေ့တကယ်ဝိညာဉ်ရပြီလားဘုရားသက်ရပြီလားဒါပဲခင်ဗျားဘုရားဝိညာဉ်ရရင်သားတော်ကိုရရင်အသက်ကိုရမယ်ဟာလေလုယာအာမင်နှုတ်ကတော်ရှင်းတယ်သားတော်မရရင်ဘာဖြစ်လဲအသက်မရဘူးဒါပဲခင်ဗျားသားတော်ရလားဟိုကျမ်းစာကြောင်းကကျမ်းစာရလာမပြောနဲ့အဲ့ကျမ်းစာကခင်ဗျားကိုမကဲဘူးကဲမှာအထဲမှာအသက်ရှင်ပဲအဲ့ဒီနာဝိညာဉ်ဘုရားသားတော်ဘုရားကပြောင်းကဲမှာဖြစ်တယ်ဟာလေလုယာအခုလာပြီအန်ဒီအများကြီးပဲလုံခြုံရေးဘယ်သူပေးမှာကျမ်းစာကိုထိုင်ဖတ်လို့မရဘူးအခုကျမ်းစာထိုင်ဖတ်နေတယ်မှာလေချုပ်ပြီးတည်သွားပြီကျမ်းစာကကဲဘယ်လို့မပြောဘူးနှုတ်ကတော့ဘာပြောလဲဆိုတမန်တရားကိုသင်ထိုးတမန်တရားကလွတ်ချပေးမယ်ဟာလေလုယာတမန်တရားနဲ့တမန်ကျမ်းစာနဲ့တူလားမတူဘူးဒီနေ့မြန်မာခရစ်ယာန်တော်များရအကြောင်းစင်းတာတမန်ကျမ်းစာအကြောင်းစင်းတာ
Lama yara, Tamajanga John Peter, Lama Yara, Tamadia Yara, Tamadanga Bule, Tamadanga Bule. J. Come here, Jamie, I don't know. Here, follow me now. Without you coming over. You see, yeah, Georgino, come on. Tamadia of Blue Valley. Yeshu Biala Babiale. A hobby. Hobby Bio. Yeshu Biala Babiale. Attention, we are money. Now we know. And Taurabia, how there? Yoju. The Hoji Nobia, how the money? Yoju, the better. Can you know be a money? Yeshu Bia Balobiale. I have come in the money. I will come out of your area. Aloha, Paya, Gombo Pure. The Goji, get in it, Taura, Pia, Jeromina, Pia, Gombo, Mira. Yeshu Pia Balobiale. Uma, I go to my play by Yanni. That I believe what Taleba. Deeply up, I don't know. The Dabale, Cobale, a mammo coco. The Dae, Corello Dale. He speak of Anello Dale. Corello Dale, Damo Coco. Ero Yesu Bia, Tida Biala, Chopiala, Cobiala, Babiale. Challenge. Huh? If you are only the more you achieve, or don't think it. The more you have been, don't call it. Piagini, Papilla Biole. Eh, also, so you have a lonely. You are. Piagini Babiale. Piagini Babiale. Or don't let up. Piagini Babiale. Now we be a few some of you. Oh, come. Don't be a Piala, Chop Piala, Double Piala, Sao Piala, Babiale, Leonia Pia, Tama Diaz of Dubuan. Yeshua, I am the way, the truth of Malubale, Tamadia, Tamajano Biola, Mabiobu, the truth of Dule, Tamadia Dule, the truth of Dule, Yeshua Male, Naonia Pia. Hallelujah. And a symbol. Dini Bamida Romea Yogiduria, I Tamadia, the truth, Yeshu Naonia Piamaya, Bayaleso, Tamajanza Yara. Kabauja, Banautia, Chinozoe, Where, Tony Matauya. Doctor of Jador. Oh, Chinobuamidaria, Uno Kone. Kajo Dokayoga. The Gaviora. Channel Babiole. Don't know Babiole. Conyango. I mean, maybe the Dorian, do you mobile? Eh, General Benanga, your Conya, maybe. I'm a potato. May I Conya, follow me out. Conya lava, Uno wishing. The young good Romania, I don't know that Uno call, Paulo champion. Yamananga Pina Tene. Yamananga Pina, yeah. I tell them that will chop I chop that long and look cheppy, oh, the Tandana. Take him up one my bit chop. Take him, hold it up. Chop that long, my come here, Damahu. Lama, Madia, Yavio, the Bada, come here, I'm not on the same of ya, come here, go jump. The Bada, I'm lazy, she. I not chop that long, lazy, chop that long, come here, I don't know. I know, I chop the low, Diema Cheta Pomaria. Can you Pomaria Congo? Tamen, Tamajan and the Rio, any county come, I sat down, I'm a boom with one. Who are Baba Yagaro, Goma, Cheppy Pia, Mane, Tababa Yamabu, at the shin don't know but opinion. Hallelujah. Do you know me or do you know? The Ukrainian Yama, Joan is all out, the Doma. Tima, Conchi, go, baby.
ပြောင်းမယုံကြည့်လိုက်နေရာတိုင်းမှာအများကြီးပဲပြဿနာတွေဒါကြောင့်မလို့ဆက်ပြောခြင်းနဲ့ဒီနေ့ရောက်စီလိုက်မြန်မာပြည်မှာအခုဘုရားသခင်ဖြစ်နေတဲ့အရာအားလုံးကကျွန်တော်တို့ဒီကဘာလုံးဘုရားသခင်စကားပြောနေတာစကားပြောတဲ့ရောက်နိုင်ငံတော်လေးရောက်ဖို့လိုတယ်ကျွန်တော်လိုက်အောင်နေတယ်ကဘာလုံးတွားနေတာဘုရားတော်ရဲ့နိုင်ငံတော်လေးရောက်ဖို့လိုတယ်အခုကကျွန်တော်တို့အမေရိကန်နိုင်ငံလေးမရောက်တာဘုရားသခင်ရဲ့ခရစ်တော်နိုင်ငံလေးရောက်ဖို့လိုတယ်ဟာလေလုယာသူ့နိုင်ငံလေးရောက်ရင်သူခွင့်ခါလိမ့်မယ်မဟုတ်ရင်တော့အမေရိကန်နိုင်ငံမှာရှိတော့ဘုရားပါသွားလိမ့်မယ်ဒီနေ့ခရစ်ယာန်တော်များများခရစ်တော်နိုင်ငံမသိဘူးအခုမယုံဗမာပြည်လူတော်ကြီးဟာခရစ်တော်နိုင်ငံငါလာမပြောနဲ့အဲ့နိုင်ငံမသွားကြည့်အခုအရင်ဆုံးတော့အမေရိကန်ရောက်ဗီဇာလုပ်ပေးပါပြောပါအဲ့ဒါအရေးကြီးတယ်အဲကြောင့်ကျွန်တော်ပြောပြချင်တယ်ဒီနေ့ the truth ဆိုတမန်တရားတော့ခရစ်တော်နာဝိညာဉ်ပြောင်းအသက်တော်အသက်ရောက်လို့ဟာလေလုယာအဲ့ဒါမရရင်ပါတော့မှာအခုတမန်ချမ်းစာတွေပဲရပြီးတော့ရေးတယ်ကြီးစိုးရတယ်အခုသတိပေးတယ်ဘုရားပြန်သတိပေးတယ်မင်းတို့သိပြီးတော့မာနမချီနဲ့ဒီကောင်လွဲနေဒီကောင်အစွန်းရောက်လို့ကျွန်တော်တို့အစွန်းရောက်ဘူးလွဲလည်းမဟုတ်ဘူးကျွန်တော်အစွန်းရောက်ပြီးလွဲနေဘုရားကျွန်တော်တတ်လိုက်တာကြာပြီကျွန်တော်တို့ဘိန်းစားရက်သမားတွေလာကျွန်တော်တို့သေဖို့လမ်းနေအများကြီး overdose ဖြစ်တာလည်းအများကြီးမသေဘူးဗျာနောက်ဆုံးဆင်းုံရောက်သွားအဆုတ်ကစကားဖြစ်သွားတယ်အခုမှလူတွေအဆုတ်ပြတယ်ကျွန်တော်အဆုတ်ပြတာကြားလာလုံခဲ့တဲ့ဆင်းနေတယ်ဒါပေမဲ့ဘုရားခင်ဟာသူ့မှာကြီးမားတဲ့အချက်ရှိတယ်ကျွန်တော်တို့ဘာဖြစ်လဲမသေးစေဘူးတက်ပြီးလာတာဖြစ်တယ်ဟာလေလုယာကျွန်တော်လွဲမှားတာလို့ကျွန်တော်ရှင်းလိုက်တာကြာမဟုတ်ဘူးအဲ့လူတွေကိုလွဲမှားအောင်နောက်ကိုပို့တယ်သူတို့မှတောင်းရှိတယ်အခုရှင်းရမယ်ဒီလူတွေမြုပ်ကြည့်လိုက်အတင်းတော့ခေါင်းဆောင်တွေဖျောက်ကြည့်ထားလိုက်ကျွန်တော်ပြောကြည့်ထားလိုက်ခင်ဗျားတို့ဒီအိန္ဒိယနဲ့ပိုလီမှာဘယ်အတင်းတို့တွေကပါဆိုင်ခင်ဗျားတို့သိကြည့်ထားလိုက်ကြည့်ထားလိုက်ငါတို့ပဲမှန်တယ်ငါတို့ doctrine ပဲမှန်တယ်ငါတို့ doctrine နဲ့မကိုက်ရင်လက်မခံကြည့်ထားလိုက်ခင်ဗျာအဲ့ဆရာလေးဘယ်လိုဆုံးတက်လဲဆိုကြည့်ထားလိုက်ဖခင်ကဘယ်သူမျက်နှာမှမမှတ်ဘူးတော့မင်းရဲ့လူမျိုးနဲ့မင်းရဲ့လူမျိုးရဲ့ဟာအသေးပွဲထောင်ရင်တော့ဘုရားနဲ့မဆိုင်ဘူးဥပမာကျွန်တော်ချင်းလူမျိုး community အဲ့ဒါဘုရားနဲ့မဆိုင်ဘူးချင်းလူမျိုးအသင်းဆိုဘုရားနဲ့မဆိုင်ဘူးမင်းလူမျိုးတဲ့မင်းလူမျိုးကောင်းဆောင်ကိုမချက်တာလို့ဘုရားနဲ့ဒါပေမဲ့အသင်းမှာတော်ဆိုရရပါလိုက်ဆရာကြီးဦးတော်တို့အများနဲ့ပြောတယ်အသင်းတော်လို့ပါလိုက်တော်ပါလိုက်ဘုရားနဲ့ဆိုင်ပြီဘုရားနဲ့ဆိုင်တော့ဘုရားသခင်အလုံးလုံးချောအခွင့်ပေးဖို့လိုတယ်ဟာလေလုယာအဲ့ဒါကိုပိတ်ရင်တော့ဘုရားကရှင်းလိုက်မယ်အခုဘုရားကရှင်းပြနေတာယုံကြည်သူတွေပိုးစိုးမဆက်သေးတာချုပ်ပြီးသေးတာတော့တနာစရာကောင်းတယ်ချုပ်ပြီးသေးတာဒီရောမလုံးနဲ့ဟာပြောဗမာလိုပြောအသေးချင်းစိုးဖြည်းဖြည်းလေးသွားတာမဟုတ်ဘူးဒီမှာဟိုလိုလဲနေလို့မရဒီလိုလဲနေလို့မရမနေ့ကဆိုပြီးပါလဲFacebook မှာတွေ့တယ်လူပြောင်းလဲသွားနေတယ်နေလို့မရတော့ဟာလို့ဘီရလူကနောက်ဆုံးမှနေရမှာကဟိုလိုလဲမရဒီလိုလဲမရမောက်ခုံးလဲမရပတ်လဲမရနောက်ဆုံးပြီးတော့ဟာလာသူဘလော့ခန်းစားစကားချင်းသူစင်ကောင်းရကြည့်ပြီးတော့အသေးဆုံးနဲ့သိတာဘုရားတကယ်အသေးဆုံးနဲ့သိနေတယ်ဝိညာဉ်ရှိတယ်ဘုရားမတည်ဘူးလားကျွန်တော်မင်းနေတာဘုရားနေတိုင်းဝိညာဉ်ရှိတဲ့သူတွေဘုရားတော့ဗုဒ္ဓဘာသာပဲဖြစ်ဖြစ်မွတ်စလင်ပဲဖြစ်ဖြစ်ခရစ်ယာန်ပဲဖြစ်ဖြစ်အဲ့ဒီဝိညာဉ်ရှိတဲ့လူတွေကိုတန်ဖိုးထားဆုံးဘုရားပဲဖြစ်တယ်အာမင်ကျွန်တော်တို့နဲ့ဘာသာမလို့ကျွန်တော်တို့နဲ့အယူဆမလို့ကျွန်တော်ကစကားမပြောဘူး no ဘုရားကအဲ့လူကိုနောက်ဆုံးချိန်ဒီဘုရားကမျောလင်းတယ်ဟာလေလုယာဘုရားဘာတူပဲဖြစ်ဖြစ်ခင်ဗျားများပညာတက်မတက်အသားမဲဖြူဘုရားကဝိညာဉ်ပါတဲ့လူကို the last minute သူ့ကိုမျောနေတာဒါပေမဲ့အခုဒီနေ့ပိုးစိုးပတ်ဆက်တွေဝิญဉ်ရှိလို့ထွန်းနေတယ်ကျွန်တော်နှုတ်ကတော့ဖတ်ရအောင်ယောဘဝတ္ထုခန်းကြီး7ငယ်30နှုတ်ကတော့ပါလာပြီပိုင်ကျွန်တော်ကျေလေးဖတ်အောင်ဗျာနောက်နှုတ်ကတော့ဖတ်ကျွန်တော်တက်မှာတကုံးဖြစ်မယ်ကောင်းကြီးဖြစ်မယ်ယောဘဝတ္ထုဆိုတော့ဒီမှာဟောပါရှိတယ်နော်ယောဘဝတ္ထုခန်းကြီး7ငယ်30 sorry 73ဖြစ်သွားပြီ7ငယ်30တွေ့လားမသိဘူး
လုံးဖတ်စေခြင်းနဲ့အားလုံးရအောင်ဖုန်းထဲမှာရှိတယ်ဒီမှာထိုးပေးလို့ရလားမရတော့အော်မရှိဘူးโอเคအဲ့တော့ကိုဖုန်းထဲမှာကိုဖတ်ကြည့်လိုက်ဘာလို့တက်လဲဘာလို့ချင်းလို့တက်လဲချင်းလို့ဖတ်ယောဘဝတ္ထုခန်းကြီးစနေအငယ်30တွေ့လားမသိတွေ့ကျွန်တော်အားလုံးဒီကဖတ်ရအောင်အင်္ဂလိပ်လိုတက်လဲအင်္ဂလိပ်လိုဖတ်ပြတ်တော့မရှိဘူး Job 12:10တွေ့ပြီလားတွေ့ပြီနော်ဒီတွေ့ကျွန်တော်ခြေခြေလေးဖတ်မယ်နော် ready 1 2 go အသက်ရှင်သောတရားအပေါင်းတို့၏ဇီဝအသက်နှင့်လူတရားခတ်သိမ်းတို့၏ထွက်သက်ဝင်သက်သည်ဘုရားသခင်လက်တော်၌ရှိ၏နောက်တစ်ခါအသက်ရှင်သောတရားအပေါင်းတို့၏ဇီဝအသက်နှင့်လူတရားခတ်သိမ်းတို့၏ထွက်သက်ဝင်သက်သည်ဘုရားသခင်လက်တော်၌ရှိဟာလေလုယာချမ်းသာသောနှုတ်ကတော်မှာရောက်စတဲ့အတွက်အသက်တာကောင်းကြီးဖြစ်ပါစေဟာလေလုယာအာမင်ကျမ်းတရားရီရောတရားဆိုတာခွေးတွေကြောင်တွေဘာညာဘလာဘလာဘလာတော့ဒါကျွန်တော်အားလုံးဒီတိလိษံနေလဲပါတယ်လူခတ်သိန်းတို့ဤထွက်သက်ဝင်တဲ့တော့ခရိယန်တို့လည်းမပြောမွတ်စလင်တို့လည်းမပြောဟိန္ဒူတို့လည်းမပြောဗုဒ္ဓဘာသာလည်းမပြောလူလို့ပြောတယ်ဟုတ်ပြီနော်ဝိညာဉ်ရှိတဲ့လူအားလုံးကိုပြောနေတာလူခတ်သိန်းနဲ့တယောက်တည်းမပြောလူခတ်သိန်းတို့ဤဘာဖြစ်လဲထွက်သက်ဝင်တဲ့ဒါကြောင့်လို့ပိုက်ကြီးတယ်စွတ်တောင်းရတယ်ဘာစွတ်တောင်းတာလဲကျွန်တော်ယုံကြည်သူတွေကောင်းကောင်းမွန်လေးမွေးလာဖို့အင်္ဂါဆုံးကြီးမွေးလာဖို့ကလေးအသက်ပါလာဖို့တချို့မွေးတာအသက်မပါဘူးကြားဘူးလားအကောင်လေးပဲမွေးတယ်အခုကျွန်တော်အများကြီးရှင်းပေးရတာမလေးရှားကလာတဲ့အဖွဲ့တွေဟိုမှာကလေးရတယ်မိန်းမယူတယ်စီးပွားရေးအဆင်မပြေတော့ဗာပဲတားသေးတွေစားတယ်တားသေးတွေစားပြီးတော့အမေရိကန်တက်လာသူတို့ကကြည့်တော့မှန်တယ်စီးပွားရေးအဆင်မပြေတော့ခလေးမယူအဲ့တော့တားသေးစားတော့ခလေးမရโอเคတယ်အဲ့ဒီလေးရောဟာအလုပ်ကလည်းကောင်းလာပြီအိမ်လည်းဝယ်ပြီးခါလည်းဝယ်ပတ်စံလည်းကောင်းတော့သူများခလေးနဲ့ပြချောင်းတယ်တော့ကိုလည်းခလေးလိုချင်တာလာပြီအဲ့ဒါကြောင့်ယူမလဲဆိုတော့မရတော့ဘူးအများကြီးပဲအဲ့ထပ်ပြီးဆိုအောင်ကိုမေးကြည့်လိုက်အောင်ကိုခလေးမရဘူးအခုမှတပြည့်ပြည့်မွေးလာဘယ်လိုမွေးသွားမေးကြည့်လိုက်သူသက်သေခံလိုက်ဆက်သူ့ကိုကောင်းကောင်းရှင်းပေးတာစတော့အောင်ကိုခလေးမရဘူးပိတ်နေအောင်ကိုထပ်ပြီးသိပါလိမ့်မယ်ရလွေသိပါလိမ့်နော်သူလည်းတကယ် music ကိုအရန်ဝါလာပါတဲ့ချစ်တဲ့လူကိုပြောကြည့်တယ်အခုတပြည့်ပြည့်မွေးလာဘယ်တော့ရောက်သွားလိမ့်မယ်ပိတ်နေတာအများကြီးပဲမအရီဇိုနာမှာတော့တရားဆရာရဲ့သမီးအိမ်အောင်ကြတယ်ဘိုက်ကြီးတယ်ပြတ်ကြတယ်ဘိုက်ကြီးတယ်ပြတ်ကြတယ်ဘိုက်ကြီးတယ်ပြတ်ကြတယ်ယူလို့မယ်ခလေးလို့ကျန်နေတော့ဘိုက်ကြီးပြီးတော့ဝိတ်ကမှာသွားပြန်ပြီဘာဖြစ်လဲထွက်တဲ့ဝင်တဲ့ကဘယ်လိုမှရှိတယ်ဘယ်လိုမှရှိတယ်အထွက်တယ်မဟုတ်လူလောကကိုရောက်လာဒါကြောင့်မိတ်ဆွေတင်းတဲ့ကျွန်တော်ဒီကိုရောက်လာတာအဲ့ဖျားပေးတဲ့ဝိညာဉ်အသက်ပါလို့ကျွန်တော်ဒီနေ့သက်ရှင်နေတာဟာလေလုယာတို့ဖျားကျွန်တော်တိုင်းဘုန်းကြီးပါစေဟာလေလုယာအာမင်အတိုးလိုက်တာဟာလေလုယာအာမင်လို့ဆောပါဗျာကျွန်တော်အဝေးရတယ်ကာမောင်းကြီးတာဒီမှာထိုင်ပြီးတော့တူတူရောအော်ကြီးဝမ်းလာမှာဗျာဖျားပေးတဲ့တဲ့ကျွန်တော်သက်ရှင်တာဟာလေလုယာအာမင်ဟာခင်ဗျမကျန်းတော့လုပ်ကြတော့ဖတ်ကျွန်တော်ပို့လျှောက်ပြောနေအောင်ဝင်တဲ့လည်းပါတယ်ထွက်တဲ့လည်းပါဒါမျိုးဟုတ်ပြီဒါဆိုဒီနေ့ထွက်နေကြတယ်အသက်တွေထွက်အဲ့ဒီတက်ထွက်တာဘယ်မှမသိဘူးလားဘယ်လောက်ထိသိလဲဆိုနှုတ်ဘက်တော့ဘယ်လိုပြောရသေးလားဟိုကဒီလိုဝသိရမို့လေဖျားခင်လက်တော်နဲ့ရှိတယ်မြင်လိုက်တာမဟုတ်ဘူးတွေးလိုက်တာမဟုတ်ဘူးဖျားလက်ထဲကနေထွက်နေတာအသက်တရားဟာလေလုယာအာမင်တတော်အပေါင်းတို့လူခတ်တိုင်းတို့ထွက်တဲ့ဝင်တဲ့ကဖျားခင်လက်တော်၌ရှိတယ်ရိုးရိုးလေးဖြတ်သွားတာမဟုတ်ဘူးမသိပါမတိကြပါဆိုလို့ဘုရားငါရဲ့လက်ထဲကနေသွားနေတာဒါဆိုဘုရားအဲ့ဒီယောဂဘိုးဖူးလို့မှုတ်လိုက်ပါလားဘုရားတကုန်းနဲ့မှုတ်ပြုတ်တာဗောတော့ဘုရားမမှုတ်ဘူးဗျာသိတယ်အခုပိုးစသိရတာဒါဆိုကျွန်တော်စဉ်းနေရရှိဘာဖြစ်လို့သိရလဲနှစ်ခုရှိတယ်နှစ်ခုရှိဒီမနေ့ပဲကျွန်တော်ပြောနေညီကိုတယောက်မင်းနေနှစ်ခုရှိတယ်ကညီတို့ငါဘုရားမေးတယ်တစ်ခုကတော့ဘုရားအသောမလို့လို့ဘုရားရှင်းလိုက်အမှုလို့ဆောင်နေအမှုလို့ဆောင်ဆိုပြီးလှုပ်ရှားနေအများကြီးကျွန်တော်ပြောရင်တော့မကောင်းဘူးဗျကျွန်တော်အမေရိကန်မှာနေတဲ့18နှစ်ရှိပြီ
ကျွန်တော်ပြောင်းလဲတာ14နှစ်ရှိပြီပြန်တော့လဲလာတာ14နှစ်ရှိပြီကျွန်တော်ရောက်တာ19နှစ်ရှိပြီကျွန်တော်ဘယ်မှမတော့ဘယ်နိုင်ငံခြားသားမှမတော့ကျွန်တော်ပြောင်းလဲပြီးတဲ့14နှစ်ရှိကျွန်တော်သွားနေတာကျွန်တော်တို့မြန်မာပြည်သားတွေတိုင်းရင်းသားပေါင်းစုံအားလုံးနဲ့မှကျွန်တော်သွားတယ်အန်သွားတော့မရှိတော့ရတယ်လေလို့ရတယ်သူ့ရဲ့အချိန်ကာလတစ်ခုလို့ရှိတယ်အဲ့အချိန်မှာနောက်တော့ရရင်မရတော့ဘုရားကအသေးဆိုးနဲ့သေခြင်းဆိုးနဲ့သေတယ်ဒီနေ့သေတာသေခြင်းဆိုးကျွန်တော်ရိုင်းလာမမျိုးပြည့်ချုပ်ပြီးသေတာခင်ဗျာအသက်မရှိဘဲနဲ့သေတာခင်ဗျာကျွန်တော်7မိနစ်ကျော်ပိတ်ကြည့်တယ်ဟာမရဘူးခင်ဗျာမလုပ်နဲ့7မိနစ်တော့ maybe ရေကူးတဲ့သမားဆိုတော့ရောက်ကောင်းတယ်ရတယ်ကျွန်တော်တို့ကချင်းဆိုတော့ရင်တော့ရတယ်ကျွန်တော်နေ့တိုင်းရေငုပ်တော့ဘာတော့အသက်လို့7မိနစ်တော့ပါရတယ်အဲ့ဒါရင်တော့အခုကတော့ I'm not sure ဟုတ်တယ်ကိုလည်းရေမငုပ်တော့ကြားလာတယ်သူများပဲရေထဲနေတာကိုကတော့ရေမငုပ်တော့ဘူးပြောကြည့်လားမလွယ်ဘူးတော့7မိနစ်ခင်ဗျာနေမရှိဘဲနေကြည့် okay maybe ခင်ဗျာပါဇက်ကရှင်လို့ရှိရင်ဒါပေမဲ့နည်းနည်းမိနစ်ပိုလာသွားပြီအခုကဒီလိုနှာခေါင်းပိတ်ပြီးချုပ်တဲ့ချုပ်မျိုးမဟုတ်ဘူးအခုကျွန်တော်တို့အခုချုပ်မယ်ခင်ဗျာခံစားနိုင်မယ်ခင်ဗျာအဲ့ဒါတမျိုးအခုကဒီမှာအခုတိတိအောင်ဆူတောင်းချက်တင်တာလေအစုပ်ဒီမစားစီဖြစ်သွားပြီကျွန်တော်မချဘူးဗျာကျွန်တော်တချင်းဆိုလာခဲ့တာနှလုံးသားကြီးစားစီဖြစ်သွားတော့ချောင်းတယ်အသက်ခွဲတာလေဒီလေတေးစားလဲတကူရေးတာဟမ်တစားစီခွဲတာဟုတ်တယ်နော်ဒါအားလုံးသိပါတယ်တချင်းတွေကျွန်တော်စုံမှုတွေလွှမ်းမှုတွေဟုတ်တယ်တကယ်ခွဲတာသူ့ကောင်မလေးထားသွားတာကိုတမိုးထားတာအသက်ခွဲတာဒီကောင်အဲ့ဒါကိုရေးခွဲတာကျွန်တော်တို့စုံမှုတွေဒါပေမဲ့အခုကအသက်ခွဲတာမဟုတ်ဘူးအဆုတ်ဒီစားစီဖြစ်သွားတာဟာအဲ့ဒါတော့ကျွန်တော်လည်းမခံစားဘူးဗျခရစ်စင်သားကြီးတကယ်ဖြစ်တာအဆုတ်တော့လုံးနဲ့ကျွန်တော်တို့ပဲထွက်တဲ့ဝင်တဲ့အားလုံးကိုသွားတယ်ဒီမှာသွားလို့ပေးနေတာအဲ့ဒါကြီးချုပ်သွားအသေးဆုံးဝါဆိုဖျားမသိဘူးသိတယ်ဒါဆိုဖျားကမကယ်ဘူးလားမကယ်ဘူးမကယ်လို့ပြည်တာကယ်ရင်လွတ်တယ်အဲ့တော့ရှုပ်ပြန်ကောင်းလာတယ်အဲ့ဒါအဲ့လူကိုဖျားပြန်တတိပေးနေတာမင်းနောင်ကရတချို့ကတော့ပြန်ဖို့မကောင်းလို့ဒီခါလေးလစ်သွားအများကြီးပဲအဲ့တော့အခုလည်းဘယ်ရတဲ့ကဘာလို့တတိပေးနေအထူးသဖြင့် especially အမှုတော်ဆောင်တွေဘယ်ရတတိပေးနေတယ်မင်းတို့ချက်တတိတာမင်းတို့နောင်ကရမင်းတို့နှိမ့်ချမင်းတို့ငါဖရဲ့အိမ်မှာမင်းတို့ပွဲတဲလုပ်နေတယ်ပြီးတော့မင်းတို့ဓမြအတွင်းလုပ်နေတယ်ငါလူတွေကိုငါရုံချင်သူတွေကိုမင်းတို့အမျိုးအကြောင်းပြပြီးတော့ဟိုသေရင်အတုပဘုံမရမှာဆိုတော့အလုံးဝင်ခံရတယ်ရှင်တဲ့တရားဟောစမ်းပါဗျာနှုတ်ကတော်အများကြီးရှိတယ်ဟာလေလုယာကျွန်တော်လည်းပြန်ရှင်တဲ့ကျေနှုတ်ကတော်ပေးမယ်လာခဲ့ကြကျွန်တော်ပြောပြီးကျွန်တော်သင်္ချန်ကောင်းကင်ကိုတက်မယ်မှာကျွန်တော်မပါဘူးဒီကောင်ယူသွားတယ်ဟာယူကျွန်တော်ယူတယ်ငကိုတွေကအရင်တော့ rock ယူတယ်ဒီနေ့ God ယူတယ်ဟာလေလုယာဒါပဲကျွန်တော်ကြားမှာမရှိဘူးဟို rock လို့ကျွတ်လို့ကွတ်လို့မရှိဘူး rock ရအပြတ် rock တယ်ကျွန်တော်ခေါ်ရင်လည်းအပြတ်ခေါ်တယ်ဟာလေလုယာဒါပဲဖခင်ရရင်ဖခင်ကသူ့နှုတ်ကတော့ရှိတယ်ငါစကားကိုနားထောင်တဲ့သူကလည်းသေခြင်းနဲ့အစင်မပြတ်ကင်းလို့တယ်ဟာလေလုယာအာမင်အဲ့ဒါဖခင်ပေးတဲ့ဂရုတော်ဖခင်ကအတန်ကြားဖို့ခရမ်းလို့တယ်တရားဟောစရာတကားကြားခရမ်းပေးပါတကယ်ပြောတာဖခင်တောင် individual ခရမ်းတယောက်စီဖခင်ဝနာဝိညာဉ်ဖခင်သူကိုယ်တိုင်ပြောတဲ့အတောင်ခရမ်းကြားဖို့လို့တယ်ဟာလေလုယာကျွန်တော်ကိုယ်လည်းဖခင်ပါဖခင်လေအသက်ရှင်တော်ဖခင်အဲ့ဒါခရစ်ယာန်တွေတိုင်းပြောတယ်ဘာဖခင်လဲအသက်ရှင်တဲ့ဖခင်အသက်ရှင်တဲ့ဖခင်ဆိုစကားပြောလားအဲ့ဒါကြောင့်ခင်ဗျာတကယ်ဒီရောက်ခင်ဗျာဖခင်အတောင်ခင်ဗျာနာခင်ဗျာရဲ့ဝိညာဉ်တွေကခင်ဗျာကြားမကြားရင်တော့ခင်ဗျာသိပါငါစကားအတန်ကိုနားထောင်အောင်လေကြားပြီလားကြားပြီဆိုရင်လည်းသတိတော်မင်းသိခြင်းနဲ့အစင်မပြတ်ကြလို့တယ်ဟာလေလုယာအာမင်ဒါပဲဒီနေ့အဲ့ဒါ level တခုတရားကျွန်တော်ပြောချင်တာဒီနေ့အရောက်စီတိုင်းကျွန်တော် next level သွားရမယ်တရားခုဘုရားပြောလှုပ်ခါနေတယ်တကဘာလုံးလှုပ်ခါနေဒီမှာလည်းလှုပ်နေတယ်တကဘာလုံးအမေရိကန်နိုင်ငံမှာအသင်းတော်ကြီးအသင်းသားတွေကခင်ဗျာစူးစိုက်လုပ်တယ်ဟာခင်ဗျာအရက်ဆိုင်မှာသွားရင် night club မှာသွားရင်အရက်ဘားမှာသွားတော့စူးစိုက်မလုပ်ဘူး
ဘုရားကြောင့်လည်းလာလည်းကောစူးစိုက်လုပ်တယ်စဉ်းစားအဲ့ဘုရားကြောင့်မှာဘယ်ဝိညာဉ်ကအုပ်စိုးနေဘုရားမျက်စိမြင်နိုင်ကြပါစေဟာလေလုယာbe careful be careful ဒါဘုရားကပြောနေတာအသင်းတော်ကြီးတာတွေလူငွေများတာတွေအရင်ဖြစ်အရောက်စီတိုင်းကိုယ့်ရဲ့အသင်းသားတွေဝိညာဉ်ထဲမှာစစ်မှန်တဲ့လွတ်မြောက်ခြင်းကိုရောက်ရရှိတယ်ဟာလေလုယာဟာလေလုယာဟာလေလုယာနောက်ဆုံးဘယ်လိုလုပ်ရမလဲခင်ဗျာလောကအလောက်ကခင်ဗျာလုပ်သွားပါအာမင်ခင်ဗျာကျွန်တော်တို့ကိုပြောကြတော့ပါမင်းတို့ကလောကနဲ့မဆိုင်ဘူးအာမင်ကျွန်တော်တို့ကဗာလဲလောကနဲ့မဆိုင်ဘူးကျွန်တော်တို့ကဘာသားလဲဟုတ်ပြီဘုရားသားမှန်တယ်နောက်တစ်ခုထပ်ပြောမယ်အထက်သားလားအောက်သားလားပြောလိုက်တာအထက်သားလားအောက်သားလားအထက်သားမဟုတ်နော်အထက်သားကသုံးလက်သားကိုခေါ်တယ်သုံးလက်သားဆိုဝတ်သားဖြစ်သွားမယ်ဘာသားလဲအထက်သားအဲ့တော့ကြည့်အောင်ကျွန်တော်တို့ကြည့်ကြည့်အောင်ဒါလူလည်းပြောတယ်နော်ဘာသားလဲအထက်သားโอเคအထက်သားဆိုရင်ကျွန်တော်ချက်ကြည့်အောင်လောက်ကတော့ချက်ကြည့်အောင်ရှမတဲ့ခရစ်ခန်းကြီး6အငယ်19ကြာဆရာဥဆောင်အားလုံးကြည့်ကြလေ ready 1 2 go တန်ကြီးပိုးရွာဖြစ်စီ၍တခိုးထွင်းပေါက်ခိုးယူရာရေကြီးပေါ်မှာဗန္တာကိုမစည်းဘူးကြနဲ့တန်ကြီးပိုးရွာမဖြစ်စီ၍တခိုးမထွင်းမပေါက်မခိုးယူရာကောင်းရင်ပုံ၌ဗန္တာကိုစီးပူးကြတော့နောက်တစ်ခါတန်ကြီးပိုးရွာဖြစ်စီ၍တခိုးထွင်းပေါက်ခိုးယူရာရေကြီးပေါ်မှာဗန္တာကိုမစည်းဘူးကြနဲ့တန်ကြီးပိုးရွာမဖြစ်စီ၍တခိုးမထွင်းမပေါက်မခိုးယူရာကောင်းရင်ပုံ၌ဗန္တာကိုစီးပူးကြတော့ရောက်စီတော့ကျမ်းတော်ကအသစ်ပံကောင်းကြီးဖြစ်ပါစေအာမင်ဘုရားကဘယ်ဗန္တာကိုစီးပူးခိုင်းလဲတန်ကြီးပိုးရွာတခိုးမထွင်းမပေါက်မခိုးယူရာကောင်းကင်ဘုံရဲ့ဘာသာကိုစီးဘူးဟာလေလုယာဘာပြောလဲတင်းတို့ကအထက်သားတွေပြအထက်ရာကိုပြောချင်တာအထက်ရာကိုစီးဘူးဒါပေမဲ့ကျွန်တော်တို့ခရိယန်တွေကအထက်ရာကိုစိတ်ဝင်စားဘူးငါတို့အလုံးမှာ overtime ဘယ်လောက်ရမလဲပတ်စံဘယ်လောက်ပူရမလဲဘယ်နေရာမှာငါတို့ business လုပ်ရင်ပူကောင်းလဲဒီနောက်ဆုံးတော့ခေတ်ပြည့်ကြီးတယ်မှာအထက်သားကပြောတယ်အထက်ရာစိတ်ဝင်စားဘူးလာပြောအဲ့ကိုဘာကြောက်နေရလဲကြောက်နေတာမဟုတ်ဘူးမောသူလဲနော်ယေနော်ယေလက်ထက်မှာလည်းအဲ့တိုင်းပဲဘုရားကနော်ယေကိုပြောတယ်နော်ယေမင်းတင်မောဆောက်တော့တောင်းတော့ဆောက်ဘယ်တက်တာဘယ်ဟာအကုန်တော့နော်ယေဘုရားတကယ်လားတကယ်တော့ဆောက်ချင်းတယ်တောင်းတော့ဆောက်ဟာတင်းမောဆိုတောင်းမဆောက်လို့မရဘူးတင်းမောဆိုရေထဲမှာဆောက်တာအခုကဘာမှရှိတင်းမောလေးအောက်တော့ရှိဘယ်တောင်းမဆောက်ဘူးတင်းမောတိဆောက်တဲ့ကံတွေသွားကြည့်လိုက်အကုန်လုံးရေစက်မှာပဲဆောက်တာရေထဲအနည်းဆုံးမှာပြီးတော့ချတယ်သူတို့ရေထဲပြချတယ်ဆွဲချတယ်ဒါပေမဲ့နောယေကိုဘုရားပြန်တောင်းမှာဆောက်ခိုင်းတာဒါပေမဲ့နောယေကဘယ်သူတန်ကြလဲဘုရားတန်ကြတယ်အဲ့တော့မပြီးလေနောယေကလှုပ်ပြီးသူ့လုံးငန်းဆောက်နောယေတင်းမောဆောက်တာဘယ်လောက်ကြလဲနှစ်ပေါင်းကျေပြောပါဆရာပြောမှန်းတယ်120ဘယ်လောက်လဲ120 120 years old နှစ်ပေါင်း120နဲခုနေမို့အဲ့ဒါဒိုးတင်မို့ဆောက်ဒိုးရတင်မို့ရွေးဆောက်နေမှာမဟုတ်တင်မို့လဲဆောက်လို့တစ်ဖက်မှာမလုပ်နေလဲလူတွေကိုလိုက်ပြီးတတိပေးနေတာတတိပေးရမင်းတို့နောင်နာရမင်းတို့နောင်နာမကြခင်ဖျားခင်ရေလွှမ်းမိုးဖြက်စီးတော့မယ်အဲ့လူတွေကတော့အဲ့ကောင်မကြောက်အဲ့ကောင်ယူနေတာနော်ယေကိုအခုလည်းထူးပဲထူးတော့ကြောက်ဝိုင်းနေတူတယ်တော့ကောင်းဝိုင်းတာမသိဘူးတော့အစွန်းရောက်သွားဒီကောင်လွဲမားတယ် come on ကျွန်တော်ထမင်းစားတာဗျအယူမို့ကျွန်တော်ချီးစားတာထမင်းစားတာမြန်မာပြည်သားထမင်းကိုကြိုက်တာဟမ်ဘာဂါနဲ့မရဘူး pizza I don't like တကယ်ပြောတာငပိလေးနဲ့ဘာညာလေးပါအောင်မလေးတော့ဒီလိုလာတာသမင်းစားတာချီးမစားဘူးချီးစဲမစားဘူးနော်အယူမဟုတ်ပြောချင်တာအတန်ကိုကြားလို့ပြောနေတာဟာလေလုယာဝေး next level ကိုသွားအထက်ရောင်ကိုပြင်ဆင်တော့ဟိုကပြောတယ်မင်းတို့ကောင်း
င်းရကိုစီဘူးအထက်ရအခုကျွန်တော်အထက်သားရေးသာပြောတယ်ခရီးရဘယ် state မှာကြီးကြီးဘာလာပြောဒီမှာငါတို့ vacation တော့တော့ဒီလိုမျိုး weather လေးက fine vacation တော့အဲ့ဒီနိုရင်ခိကာလာမှာလည်း vacation ထိုးတဲ့ပွဲတွေအကုန်လုံးရေထဲပါပါဒိုးနေတာခရုမဆိုင်ဘူးဘုရားပြောဘုရားလူပြောနေတာနိုရင်ကတတိပိန်းနဲ့နှစ်ပေါင်း120တော့တတိပိန်းနဲ့နိုရင်အမျိုးမျိုးဝေပါတယ်အယူကောင်အဲ့ကောင်ကြောက်နေကြည့်လို့လုပ်လဲကြည့်တောင်ပေါ်မှာသွားပြီးတင်းဖို့စောက်တယ်မကြောက်နိုရင်ကမကြောက်ဘူးသူ့ကိုဟိုမှာအထက်ကနေတောင်ပေါ်မှာသွားစောက်ခိုင်းတာဘာဖြစ်လို့လဲတင်းပေါ်နဲ့ပြီးတော့နိုရင်မိသားစု9ယောက်ဝင်လိုက်တော့မှတလိမ့်ဆန်နေစုံထဲလိုက်ပြီးရတကားပိတ်လိုက်တကားလည်းပိတ်ပြီးတော့ဖေးကဘာလို့လဲမိုးရွာတာရေပေါက်တွေကုန်ဖွင့်လာရက်40ကျော်မှာဘာဖြစ်သွားလဲကဘာကြီးအကုန်ပြီးသွားတယ်တောင်ထိပ်မှာရှိနေတဲ့နော်ရင်းနဲ့မိသားစုကတော့ရေတက်လာတယ်ရေတက်လာတယ်အေးစေးပဲပြီးတော့ဘာဖြစ်လဲအသာလေးရေထဲမှာလွတ်မြောက်ချင်ရတယ်အဲ့တင်မော်လေးရောက်တဲ့သူတွေအားလုံးလွတ်တယ်အဲ့ဒီခေတ်မှာဘေးကြီးဆုံးကရေလွှမ်းမိုးတာဒီခေတ်ကတော့ယောဂပိုးပေးနေလာပြီယောဂပိုးထုတ်လုပ်တဲ့နိုင်ငံလူမျိုးတွေမှာ35မျိုးရှိတယ်ပြည့်စုံကျွန်တော်နေရာတိုင်းပြောနေတယ်ညော်နေရာတိုင်းអော်နေတယ်အခုလွတ်တာတဝိပဲရှိတယ်သူတို့လက်ထဲမှာ35မျိုးရှိတယ်ဒီဘာလဲbiological weapons 35မျိုးရှိတယ်ကြိုက်တဲ့ vaccine ထိုးဒီ vaccine ပြီးနောက်ဒီ vaccine မတိုးတဲ့နောက် dose ထိုးလာအခုမတိုးဘူးလေအခုထိုးထားပြီးနှစ်ခါထိုးအဲ့နှစ်ခါထိုးပြီးတော့ပြန်ဖြစ်နေပြီဒီအမေရိကန်နိုင်ငံထဲမှာမယုံမရှိနဲ့လာပြီဒါကြောင့်ဘုရားတရိပ်ပြီးတော့မင်းတို့ဘာဖြစ်လဲတန်ကြီးပိုးရဖြည့်စီတခိုးထွင်းပေါက်တယ်ဘယ်တော့မစည်းဘူးနဲ့တန်ကြီးပိုးရမဖြစ်စီတယ်ကောင်းရအထက်ရဘုရားပေးမဲ့ဝိညာဉ်ရအောင်မင်းတို့စီဘူးဟာလေလုယာအာမင်အခုစိတ်ဝင်စားဖို့လူတွေကတတိထားအခုဘုရားကအမျိုးမျိုးသတိပေးနေတော့မှဆက်ထုတ်ပြပြလားလူတယောက်ရဲ့ထွက်သက်ဝင်သက်ကဘုရားခင်ရဲ့လက်ထဲမှာရှိတယ်အဲ့လိုရိုးရိုးလို့မဟုတ်ဘူး Reverend Pastor ဟာအများကြီးပဲအခုသိတာအယောက်90ကျော်ပြီโอเคသာသနာ့ဘာဟိုရက်တော့ကောင်အဲ့ကောင်တရားကထားလိုက်တော့ဟိုဘိန်းရှိတော့အဲ့လိုထားလိုက်တော့ဒီမှာဖယားတွေဆေးခံနေတာအမှုတော်ဆောင်နေအဖေထားလေမထားဘူးအဲ့ကောင်အမိုက်ကြီးရှင်းလိုက်ဘာဖြစ်လို့လဲအကြောင်းရှိတယ်ဖယားเจ้าကြီးလေထဲမှာပြန်သွားတာအကြောင်းရှိတယ်ကျွန်တော်တို့ပြောပြပြီး2008မှာဖယားเจ้าထဲမှာလူတွေဝင်ပြီးတော့ခိုးလို့နေတာဖယားသိတယ်အရက်ဆိုင်မှာမဟုတ်ဖယားเจ้าထဲမှာနှစ်ပေါင်းများစွာနေ့တိုင်းဖယားရှိခိုးတယ်အပတ်တိုင်းအဲ့ဒီထဲမှာလာပြီးအသက်တွေလုံးအောင်ခိုးလုံးကြတာအဲ့ဒီ foundation အစားကျုပ်ပြီးစကူလို့ပေါ့ပါဖယားမကွဲကောင်းလားမကွဲကောင်းဘူးမကွဲကောင်းဘူးမရှိကွဲကောင်းရင်လေတစ်ချက်တည်းပဲအဲ့နေရာကလေးအကုန်လွတ်နေမှာ2013ခုနှစ်မှာဆရာကြီးတစ်ပါးသူ့ရဲ့ပြည်နယ်မှာမီးလောင်မီးကတည်တည်လေးပဲဒါပေမဲ့တစ်ပြေးနဲ့မီးရမနိုင်တော့တရားနဲ့တားများအဲ့တော့ဘာလို့လဲတာဝန်ရှိတယ်မီးတပ်တွေအမေရိကန်နိုင်ငံမှာရှိသမျှမီးတပ်တွေအားလုံးခေါ်ပြီးငိမ့်တာမီးတပ်ပေါင်းတောင်းတဲ့ချီပြီးငိမ့်တာမရဘူးမနိုင်လေယာဉ်ပြန်နေရောဟယ်လီကော်ပတာနဲ့ချင်းငိမ့်တာအဲ့တော့ဘာလို့လဲဆိုတော့သိတယ်မီးတပ်သမားတွေကအဲ့တော့ဒီမြို့မှာရှိတဲ့မိုင်ဘလောက်ခွင့်မှာလူတွေအားလုံးထွက်အကုန်ကယ်စရာကိုကယ်ထုတ်တော့အဲ့တော့တရားဟောဆရာကြီးကသူ့ရဲ့အိမ်ဟာအဲ့ရက်ွက်တဲ့ခလေးတဲ့အိမ်ရှိမှာရဲတွေရောမိသားတွေရောအမိတ်ပေးနေပြီအခုချက်ထွက်အိမ်ထဲမှာဘယ်သူရှိတယ်အခုထွက်မင်းမထွက်သေးဘူးငါတို့သိတယ်အထဲမှာတရားဟောဆရာကြီးတရားဟောဆရာကြီးဘာလုပ်လဲဗျာတရားသိတဲ့စကားပြောနေတယ်ကိုတော့ဒီအိမ်ကကိုလိုပေးတယ်ဒီအိမ်ကကိုလိုပေးတာကျွန်တော်ဝယ်တာမဟုတ်ဘူးကိုလိုပေးတာအဲ့ထုတ်တယ်လို့သူ့အိမ်ကိုကြည့်ပြီးတော့ဟိုကမိဟိုကအော်နေပြီးရဲနေမိသားအများလားဒီ property ဟာဖယားပိုင်တဲ့ property ဖြစ်တယ်ဘယ်မီးမှလောင်ကျွမ်းခြင်းခွင့်မရှိ
ယေရှုနာမကမိတ်ပြီးတယ်ဒီလည်းပြောမိတဲ့ကောင်တယ်လွှဲကြောသူခေါ်အကုန်လုံးအဲ့ဒီရက်ကောင်ပြချပါတယ်တမျိုးလုံးပြချပါတယ်မိသားသမားတွေကိုရှင်းနေအောင်ဟေးဒီကအိမ်တွေကဘာလို့မင်းမလောက်ပါလဲအဲ့ဒီရက်ကောင်ကအိမ်တလုံးမလို့ဘေးမှာအကုန်လုံးချမ်းစီတော့မင်းမဆွဲဘူးရှာဖရမေရှက်ပင်တွေကောင်းတယ်ခေတ္တရှာဖရမေရှက်ပင်တွေကောင်းပဲဒီဆရာကြီးအော်ဘယ်သူအိမ်လဲနောက်ဆုံးပြန်လိုက်တော့ခုနတရားဟောဆရာကြီးနေပြီသူ့ကိုကွန်ပျူတာဟာမြဲတယ်ဘုရားတကယ်လေသူနဲ့သက်ဆိုင်ရင်မင်းအငွေ့တော်မှာအဲ့ချမ်းစီရောတော်လောင်ခြင်းခွင့်မရှိဘူးတို့ဘုရားရှင်တော်တိုင်ပုံကြည့်ပါစေဟာလေလုယာဟာလေလုယာအဲ့ဒါရှာဖရမေရှက်ပင်တွေကျမ်းစာထဲမှာကျွန်တော်သိတာအဲ့ဒီဆရာကြီးဒီအမေရိကန်နိုင်ငံမှာဖြစ်တယ်စောင်းထဲအကြောင်းမဟုတ်မေးဆွေကျွန်တော်ကတော့ဘုရားအဲ့လိုယူတယ်အဲ့ဘုရားကွယ်ကပြီဆိုရင်ဘယ်တော့မှထိလို့မရဘူးဟာလေလုယာအဲ့မကွယ်ကရင်လည်းငါလက်ထဲကနေထွက်တဲ့ဝင်သက်ရှိတယ်ထွက်တဲ့ငါလက်ထဲမှာထွက်တာရောက်ဒီနေ့ကျွန်တော်အထက်ရကိုကြောက်ကျွန်တော်တို့ကအထက်သားတွေဖြစ်နေမေးဆွေအင်းကိုဘုရားသခင်အသွေးနဲ့ရွေးဝဲထားတာဖြစ်တယ်ဟာလေလုယာဒီတော့ကလေးမဟုတ်ဒီ level လေးပဲမဟုတ်ရောက်ချုပ်ပြောတယ်မြန်မာနိုင်ငံမှာပညာရှိတယ်ဒီနိုင်ငံမှာလည်းပညာရှိပါကျွန်တော် trade rate ရောက်ဝင်ကလေးကြောင်းပြီးတော့မပြီးဘူး trade rate ပြီးတော့မပြီးလဲယူနီသွားမယ်ဟာ high school ဘာလုပ်မယ်အကိုလေးသွားမယ်ဟာစစ်ပြီးတော့ရတာဒီ trade rate မှာပြီးတော့မဟုတ်ဘူးဒီတိုင်းပဲလောကမှာပညာမှာအဆင့်ရှိဆုံးဝိညာဉ်ရမှာလည်းပဲရှိတယ်ဟာလေလုယာအာမင်စစ်တဲ့ရမယ်ကျွန်တော်ဒီမှာမထိုင်လို့မဟုတ်ဘူးကဲကျွန်တော်တို့ကတော့ခုကြည့်အောင်ရှင်ယောဟန်ခန်းကြီး14ငယ်7နဲ့ယောဟန်14ငယ်7နဲ့မြန်လေးကြည့်အောင်ပြည့်ကျွန်တော်ချက်ဖတ်ရအောင်ရှင်ယောဟန်ခန်းကြီး14ငယ်7နဲ့ယောဟန်14ငယ်7နဲ့တွေ့လားမသိဘူးတွေ့ပြီ ready 1 2 go ငါမန်ကန်ဆိုဒီကငါကိုယုံကြည်သောသူသည်ငါပြုသောအမှုတို့ကိုပြုလိုက်မည်ထိုအမှုတို့နဲ့တာ၍ကြီးသောအမှုတို့ကိုလည်းပြုလိုက်မည်အကြောင်းမူကားခမဲတော်သည်ငါသည်ခမဲတော်ထံသွား၍သင်တို့သည်ငါ၏နာမကိုအမိပြုလေဆုတောင်းမြတ်အတိုင်းငါပြုမည်အကြောင်းမူကားခမဲတော်သည်တားတော်အပြင်ဘုံထင်ရှားတော်မူခြင်းရှိသည့်အကြောင်းဒီတခေါက်ပြန်မှမယ်စနစ်ကိုငါမကန်ဆိုသည်ကငါကိုယုံကြည်သောသူသည်ငါပြုသောအမှုတို့ကိုပြုလိုက်မည်ထိုအမှုတို့နဲ့တာ၍ကြီးသောအမှုတို့ကိုလည်းပြုလိုက်မည်ရပြီကျွန်တော်တို့ကတော့အသက်တာကောင်းကြီးဖြစ်ပါစေဟာလေလုယာဒါဘယ်သူပြောတာလဲပါစတာကိုပြောတာလားရေဗရန်ကိုပြောတာလားသင်းဦးဆရာကိုပြောတာလားဘယ်သူပြောလဲဘယ်သူပြောလဲကဲပြပါရအောင်ငါမန်ကန်ဆိုဒီကားဆိုဘယ်သူပြောရလဲအဲ့ဒါမှတ်ထားပါပေါလုပြောတာမဟုတ်ဘူးပြီးတော့တမန်တော်ပြောတာမဟုတ်ဒီစကားဘယ်သူပြောရလဲယေရှုခရစ်တော်ဖခင်ကိုလည်းပြောတဲ့စကားဖြစ်တယ်ဟာလေလုယာဖခင်ကဘယ်လိုပြောလဲငါကိုယုံကြည်တော်သူသည်ဒါဆိုဒီမှာထိုင်နေသူလည်းဘယ်သူယုံနေသူလဲဘယ်သူယုံနေသူလဲခြေခြေလေးပြောဘယ်သူယုံနေသူလဲအေးအဲ့တော့ကျွန်တော်ယုံကြည်သူကြောင့်ပြောမယ်ကျွန်တော်ပါစတာကြောင့်ပြောတရားဟောဆရာကြောင့်ပြောဒီမှာနှုတ်ကတော့ဘာပြောလဲငါကိုယုံကြည်တော်သူသည်တဲ့ငါပြုတော်မူလို့ကိုပြုလိုက်တယ်ဟာလေလုယာဟာလေလုယာငါဆိုဘယ်သူလဲယေရှုဘယ်သူကပြောလဲယေရှုပြောတယ်မဟုတ်ဘူးသူ့ကိုယုံကြည်တယ်ယုံကြည်သူရောက်တယ်ပြုမှာဖြစ်တယ်ဟာလေလုယာအခုယုံကြည်သူတွေယေရှုပြောမှုပြုပြီလားကိုစောပြုပြီလားကဲယုံကြည်သူတွေပြုပြီလားဒီမှာယုံကြည်သူဖြစ်တာအသက်ဘယ်နှစ်ရှိပြီလဲအသက်30နှစ်ပေါင်း30ယုံကြည်သူဖြစ်တဲ့သူလက်ထောင်ပေးပါနှစ်ပေါင်း30မကိုက်တော့နေမယ်နော်မကိုက်နေမယ်ဟာ30ကျော်ယုံကြည်တယ်ကဲဟောလာညီကိုရော30မရှိသေးဘူး20ကျော်ယုံကြည်သူဖြစ်တာလက်ထောင်ပါဦးလက်ထောင်ပါဟောပြီးထောင်ပါအန်ဒရူးဆရာတွေ့ရလားအတော်သေးအောင်မျက်မှန်ပါလို့တွေ့လားအန်ဒရူးနဲ့ဆရာတွေ့တော့မျက်မှန်ပါလို့ပဲယုံကြည်သူဖြစ်တာကြာယေရှုပြောလို့ပြုပြီလားဘာမှတော့မသိဘူးစုခရယ်လည်းမသိဘူး
ယေရှုပြုတယ်ဘာမှမသိဘူးအေးအဲ့ဒါပြောတာဒါကြောင့်ကျွန်တော်တို့ဘုရားခင်ကျွန်တော်တို့အရောက်စီတဲ့ဘုရားထားတဲ့ဘုရားပေးတဲ့အရက်ရနဲ့ဘုရားပေးတဲ့ level ရှိတယ်ဟာလေလုယာဒီနေ့ယုံကြည်သူတွေကဘုရားကြောင့်မမှန်တဲ့လူမမှန်တဲ့စစ်တော်မဲ့အလုံးမမှန်တော့ဒါနဲ့ပဲဘုရားအသက်ကြီးပြီးနောက်ဆုံးပါလေယောဂါတွေရိုက်ခရစ်တော်နဲ့အေးပြောခြင်းတို့တည်ကုန်ကြပြီယေရှုပြုတဲ့ဘုရားမှမပြုဘူးပြုဖို့လေတရားမှလည်းမသွန်သင်ဘူးအလုံးကောင်းကောင်းပမာရမယ်ငါရှာပေးမယ်အမှန်လားစာကောင်းတယ်အမှန်ပေးမယ်ကောင်းတယ်အမှန်နိုင်ပူရတယ်ဒါပဲတန်ကြီးပိုးရသခိုးထွေးပေါက်တဲ့အရာပဲရှာပေးနေကြတယ်ကောင်းဆောင်တွေရတယ်ဒီမှာငါ့ကိုယုံကြည်တဲ့သူကလည်းယေရှုကပြောငါပြုသောမှုကိုပြုမယ်တဲ့ဟာလေလုယာမိတ်ဆွေတရားဖျားပြုတဲ့မှုကိုပြုမှာဖြစ်တယ်ဒါလည်းမကတင်ထပ်ပြောတယ်ထိုမှုတွေတာ၍ကြီးသောမှုလည်းပြုမှာဖြစ်တယ်ဟာလေလုယာဒီမဲ့ယုံကြည်သူတွေမပြုနိုင်ဘာလို့လဲဘာလို့မပြုနိုင်လဲပြောကြည့်ပါဦးဘာကြောင့်လဲဒီမဲ့ချမ်းပြောယေရှုပြုတဲ့မှုပြုပြီလားပြုပြီလားပြုပြီလားညီကိုမပြုဘူးဘာလို့မပြုတာလဲဘာလို့မပြုလဲသိလားပြောကြည့်ကိုထင်တာပြောကြည့်ဆက်မှာဖြေရှင်းတယ်ဆက်ပြောပြချင်တယ်နှုတ်ဘက်တော့ပြောရင်တော့လူလွဲမှာဆိုလို့ငါကိုယုံကြည်တဲ့သူတွေငါရဲ့ပါစတာတို့ငါရဲ့ reverend တို့ငါရဲ့သင်္ဘောဆရာတို့မပြောငါကိုယုံကြည်တော်သူနှုတ်ဘက်တော့ရှင်းတယ်ဘာကြောင့်မပြုလဲကျွန်တော်တို့ဘာကြောင့်မပြုလဲဒီဘက်ကြောင့်သိလားဘာကြောင့်ပြုလဲကြိုက်တယ်ပြောပါအဲ့လိုပြောပါအထက်ရဆွဲကြလိုက်မရှိမြေကြီးရမရှိဒီကိုပြောကြည့်အေးစေးစေးကျွန်တော်တရားဟောမယ်မို့ဒါတကယ်ဘုရားသခင်အလုံးလုံးချင်လို့ဘုရားလူကိုဖျားစီလို့လာဖြစ်တယ်ဟာလေလုယာကြပြောချင်းတို့ပြောနားလည်းလို့ပြောပြတ်တာမရှိကျွန်တော်မှဖြေရှိတယ်အဖြေပေးခြင်းဟုတ်ပြီဒါလည်းမပေါ့ဝိုင်းကြီးကိုပြောတခုပြောကိုနားလည်းလို့ပြောအပြေးဝယုံကြည်ဒါလည်းမှလည်းကဲဟိုနောက်ကပြောဘယ်လိုနားလဲလဲယေရှုပြုတဲ့မို့ကျွန်တော်မပြုနိုင်တာဘာကြောင့်ဒါလည်းမမအောင်ကဲမှာကိုစောရဲ့မျိုးသမီးဆရာတော်ကပြောကြည့်ပြောချင်တာโอเคဒီဘက်ကပြောချင်တာရှိပြောဘာကြောင့်လဲမသိဘူးကျွန်တော်ပြောအခုလူတိုင်းအေဝံဂေလိလောက်ချင်လားအေဝံဆိုတာဘာလဲကယ်တင်ခြင်းအလွယ်ပြောမယ်ဆိုတော့ကယ်တင်ခြင်းသတင်းစကားဝင်ငါဟုတ်တယ်နော်ဒါအလွယ်အားလုံးနားလည်အောင်ပြောမယ်အေဝံဂေလိဆိုတာဘုရားခင်ကယ်တင်ခြင်းသတင်းစကားကိုမယုံကြည်သေးတဲ့သူဟုတ်လားသာသနာ့ဘလူကိုဝင်ငါခြင်းပြောဆိုပေးခြင်းအဲ့ဒါကိုဘာလို့ခေါ်လဲအေဝံဂေလိပြောခြင်းနဲ့ဆန္ဒမရှိလားရှိလားဒါပေမဲ့ပြောလားဘာလို့ပြောလဲတချို့ကပြောရမယ်အလုံးမှာအရောက်ခင်တာအဲ့တဲ့နေရောအရောက်ကောင်းတယ်ကိုဒါပေမဲ့သူ့ကိုအဲ့ဒီယေရှုဘုရားနင်းရဲ့နော်ကယ်တင်ရှင်ဖြစ်တယ်နင်းကိုလည်းပါတယ်မပြောရအားနာကြောက်တယ်ရှက်တယ်တချို့ကပြောလို့လိုက်တယ်ကျွန်မပြောမှာရှက်လို့လားကယ်တင်ရှင်တဲ့စကားပြောမှာရှက်တယ်လေဗျာကျွန်တော်ကတော့လေကြိုက်တဲ့လူဝေးပါဗျာဖျားချောင်းပြောမယ်ဆိုရင်တရားလုံးပြောဆိုရင်ပြောမယ်ပြောရင်းနဲ့တည်သွားဆိုရင်ကျွန်တော်ပြောမယ်ဟာလေလုယာအာမင်အဲ့ဒီဖျားချောင်းပြောလို့မခေါ်လဲနေပါစေရဲ့ကောင်ကျွန်တော်မပေါ့ဘူး I don't care အခုခရီးရီအေးဝင်လို့မလုပ်ဘူးဘာလို့မလုပ်လဲခင်ဗျားတို့ပြင်ဖို့ကျွန်တော်ပြောပြမယ်ကျွန်တော်နည်းနည်းရှင်းအောင်ယေရှုခရစ်တော်ဘုရားကဤလောကကိုရောက်လာဤလောကမှာဘုရားသခင်ခမဲတော်ဘုရားရဲ့တကယ်အေဝံဂေလိမျိုးစေ့ကြီးကယေရှုခရစ်တော်ဖြစ်တယ်။ဟုတ်ပြီနော်တရားဒီလောကတွေကိုယေရှုကိုသွတ်သွင်းလိုက်တာ။ယေရှုကအေဝံဂေလိရဲ့မျိုးစေ့ပဲ။အဲ့တော့ယေရှုအပြင်အဲ့ကယ်တင်ခြင်းတဲ့စကားကလူတွေအားလုံးကြားတယ်လူတွေကုန်ကယ်တင်ခြင်းလွတ်မြောက်လာတယ်။
လွတ်မြောက်လာအခုကျွန်တော်ဗမာပြည်ပါရောက်လာမြန်မာပြည်ကျွန်တော်တို့အရင်တော့ဘိုးဘွားတွေတိုင်းရင်းသားတွေကျွန်တော်တို့အားလုံးကျွန်တော်တို့ဘိုးဘွားတွေအားလုံးကနတ်တွေကိုကွယ်ဟုတ်လားဟုတ်တယ်ကျွန်တော်တို့ဘိုးဘွားတွေဟိုအရင်တော့အကုန်လုံးနတ်တွေဆရာကြီးယူလာလာပြီးတော့မှအဲ့ဒါဆရာကြီးယူလာလာတော့တိုင်းလိုပြောင်းနေတာမဟုတ်ဘူးနှစ်ယောက်သုံးယောက်ပဲပြောင်းနေတာအဲ့ဒီကနေပြီးတော့ဗာပဲလေအေဝံဂေလိသတင်းစကားကပွားရင်ချင်းတောင်ရောက်တယ်ဟာလားကချင်ပြည်နယ်ရောက်တယ်ကရင်ပြည်နယ်ရောက်တယ်အမျိုးမျိုးရောက်ပြီးတော့အခု2021ခုနှစ်မှာမြန်မာနိုင်ငံမှာယုံကြည်သူ6တန်းကျော်9တန်းကျော်ဖြစ်လာဆရာကြီးယူလာလာတော့3ယောက်လောက်ပဲပြောင်းနေတာလွန်ခဲ့တဲ့နှစ်ပေါင်း200ကျော်ဆရာကြီးယူလာတဲ့မြန်မာနိုင်ငံကိုလာနှစ်ပေါင်း200ကျော်ဟုတ်ပြီနော်ပြောင်းလဲလာဒါပေမဲ့အခုနောက်ပိုင်းလူတွေကနိုင်ငံခြားလေးရောက်တော့အေးဘုံကလေးသတင်းစကားဆက်မပြတ်တော့ဘာလို့မပြတ်လဲဒီလားဒီနှုတ်ကပတ်တော်လည်းမရဘူးအသေးတော်တွေကဒီနှုတ်ကပတ်တော်လည်းမဝင်ရဘူးအဲ့ဒီထဲလည်းမပြောပြဘူးအလုတ်ကောင်းကောင်းရောက်ပဲရှာပေးတယ်ဘယ်ကြောင့်လဲဘယ်ပညာယူဘယ်ဘွဲ့ယူဘယ်နေရာကဘယ်ကံကြီးကပြီးကောင်းလဲဒါပဲကျွန်တော်တို့ကိုလမ်းပြတယ်နေလို့မရှိတော့လာခဲ့ဆက်ကြည့်လာခဲ့ဆက်လိုက်ပို့မယ်ဆက်မှာအဲ့လိုစိတ်ုံနေနဲ့ချိန်ထားတာအများကြီးပဲယုံကြည်သူတို့ဟာယေရှုပြုတဲ့မှုကိုပြောမှာဖြစ်တယ်ဟာလေလုယာအဲ့အလုပ်ကတော့ရှိတယ်ဒါပေမဲ့ရတာမပြောဘူးအလုပ်ရဖို့ငွေရဖို့ပဲလုပ်ခိုင်းတယ်ပြီးအလုပ်မမှန်လားဟဲ့ကောင်လာစေဖို့တော့များလားမလားအမင်္ဂလာဖြစ်သွားမလို့တစ်ခါတော့ချိန်လိုက်နေတယ်ဘွားလေကျွန်တော်ပြောဘာဖြစ်လို့အေးုံကြီးမလုပ်တာယုံကြည်သူတွေဘယ်လိုလုပ်ချင်လဲလောကကောင်မလည်းသိတယ်အာနာတယ်ရှစ်တယ်ကြောက်တယ် blah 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 reason အများကြီးပဲဘာဖြစ်လို့လဲအထဲမှာဘာမှမရှိဘူးယုံကြည်သူအထဲမှာဘာမှမရှိဘူးဒီထဲမှာတော့ရှိတယ်ဒီရတဲ့ဒီကကွာတော့ဆရာလေးပြောတယ်ခေါင်းနဲ့နှလုံးနဲ့ကွာတယ်ဒီထဲမှာဘာမှမရှိဘူးဒီထဲမှာရှိလို့လေဒီမှာတော့သိရှိတယ်ဟိုကလေမောရှိကြောင်းကုန်ပြီးတယ်နောအေးကြောင်းသူကုန်ပြီးတယ်ချမ်းသာတဲ့ကြောင်းကုန်ပြီးတယ်အဲ့ဒါစကားများလဲငါမှလက်မလည်းခုရအမေရိကန်နိုင်ငံဘယ်ကောလိပ်ဆန်ကြောင်းပြီးတာစကားမများလဲငါပြောနေတာငါဆွဲတဲ့ပြန်လိုက်တော့ဘူးလုံးနေစောင့်ကြည့်လိုက်မကြောက်ဟောဖြစ်နေတယ်နော်အကုန်လုံးမြင်တွေ့ရအဲ့တော့ပြောချင်တာကအခုဘုရားကယုံကြည်သူကယေရှုခရစ်ကိုပြောဘာလို့မပြောလဲအထဲမှာဘာမှမရှိဘူး empty ဒီနေ့ခရစ်ယာန်တွေတော်တော်များများဘာပဲရှိတယ်ဆိုအထဲမှာဘာရှိလဲဆိုဒီထဲထဲမှာ without Jesus we are nothing without Jesus we are nothing အထဲမှာဘာမရှိဘူးအုံနောက်ထဲမှာတော့ကြက်တွေကုန်ရှိတယ်ဟို Bible စိတ်သွားတယ်ဟို Revival Service သွားတယ်ဟိုနေရာမှာ Bible စိတ်ရှုပ်တက်တယ် online ကတက်တယ်အခုအပြင်မသွားရဟို Zoom ကနေတက်တယ်ကြိုက်တာတက်ဒီထဲပဲရောက်တယ်ဒီထဲမှာမရှိဘူးဒါကြောင့်ဘာဖြစ်လဲသူ့မှာတက်တယ်ရှိတယ်ဒါကြောင့်မလို့လူကယုံကြည်သူနဲ့ယုံကြည်တော်သူတားกว่าဒါကြောင့်မလို့ faith နဲ့ believer နဲ့တားกว่าဒီနေ့ဘုရားကျောင်းတိုင်းမှာရှိတဲ့ခရစ်ယာန်တွေက believer ပဲအဲ့ believer ဆိုမှတ်တာအဲ့မှာရက်သွားပြီအဲ့ဒီဘုရားကျောင်းထဲကနေပဲနောက်ဆုံးပဲသွားမယ်တင်းရိုင်းကုန်းသွားမယ်ခရစ်တော်၌အိပ်ပျော်ခြင်းယောဂတွေကြောင့်ပြီးတော့တယောက်နောက်တစ်ယောက်လည်းခရစ်တော်၌အိပ်ပျော်ခြင်းအဲ့ဒါ believer သူဘာပဲရလဲဆိုတော့အဲ့ believer ကသူတည်တဲ့အောင်သစ္စာရှိသွားယုံကြည်ရင်သူဘာရလဲဆိုတော့ငရဲတော့မတော်ဘူးကောင်းကင်သွားလိမ့်မယ်တည်ခြင်းတော့ရတယ်ဒါပေမဲ့လောကမှာသင်တို့ဒီဤလောကကြီးအလင်းဖြစ်တယ်သူလုံးဝမလင်းဘူးဘာလို့သူမှအသက်မရှိဘူးလင်းလို့မရဘူးပြီးတော့ဘာဖြစ်လဲခုနပြောတယ်ယုံကြည်သူဆိုယေရှုပြုတဲ့မှုပြုမယ်ဘာမှတော့မသိဘူးမောင်မိုက်လင်းလည်းမလင်းဘူးအဲ့ဒါ believer ဒါပေမဲ့ faith အဲ့မှာပေါ့လေ faith ရတယ်သူကြောင့်ဘာဖြစ်လဲ faith ရှိတဲ့သူကြောင့်အသက်ရတယ်သူဖြစ်တယ် hallelujah အဲ့လိုမှာဟိုလိုနဲ့ opposite ပဲ opposite ဘာရှိတာလဲဘုရားခင်တွေအသက်ရှင်တယ်အထက်ရမယ်ဆွဲလာတယ်သူလိုက်တာယေရှုနောက်ကိုလိုက်လာတာဟိုလူမျိုးရင်းတော့လိုက်တာမဟုတ်ဘူးဟိုဘာသာရင်းတော့လိုက်တော့အသင်းတော်လိုက်တာမဟုတ်ဘူးကွာတယ်လူတိုင်းမှာကျွန်တော်ပြောပြကျွန်တော်အများနဲ့ပြောတယ်ကဲတင်းယောက်ျားလား6လားကဲယောက်ျားလား6လားယောက်ျားပဲဒီခေတ်မှာရှက်ချလို့ဂေးရတယ်ဘာပြောလဲအနော်
Hey. Tu mana kena sila? Hey mana kena sila? Sila, dah mau ciri kena yang jawab dene. Cimba itu tetu itu ibu mana yang jawab dene. Kini yang mana yang jibe? Jangan ini lagi lah. Oh, lama orang, nak kasut ni lah. Lama orang ciri. Oh, nama kita orang kita orang tu aja. Betul mu ini tetu dia mah kau ni par, kau ni no. Ima gue ni mah jangan lupa kau le soal naga. Jangan nari di bawah pau. Kiri aku pau lah. Nudi kau terima. Sifat jadi kau buat hal ini. Mereka kesana jadi dah. Elo nama orang le cuy. Dia no orang dia le biar cuy. Elo, le behom le nudi kau terima. Gue dah tahu. Di mana gue? Di mana di mana nah le belapi. Mati no ya nak dekat kau cari loh. Behom le biar nak kau soal ni dah nama. Kiri amnya aja be. Jauh California pun suwe. Kiri state dia. Dah jauh, apa ni? Mereka ni apa? Ami main jauh be. Dah jauh jauh pergi di sana. Tino le hang awak away ba, away mesti. Kita ni kan apa? No, ni orang macam orang HIV. HIV yoga. Era gua ni ada. Hu Afrika tega, hu Toria ngameri kita. Ngaru pemain ni ada bahasa itu. Pemain kau pun orang. Wah jama ini dah ada conyabi. Nengar negati pun orang. HIV yoga pun lari, nyampi kan ini lari. Cuma ni rumah mami. Siapa dia mah? Jama ini dah ada mana? Dah bilo, siapa dia dilo mesin, dilo proses mesin. Oh, why boleh mah? Oh, saya bilo, saya bilo tadi beri, tadi dah jawab. Dah jawab lo, jauh jane, memang ni sesampai soye. Kima, kawari tahu mah? Jama yang itu, ulai orang. Oh, yoga buat. Macam mana? Lekar apa? Oh, Afrika time macam mana? Ngaru mana ni? Awal, ada tahu mah yang tahu dia. Saya ni yang tahu dia, aku le, labi. Ini macam mana? New York macam mana? New York macam mana? Ngaru Indianapolis, belum le. Aku belum ni lah, dah. Now ye pop yang ni surga, kena jawab. Sekarang cakap berapa? Amerika ni apa? Tiap, tu tiap. Kisah yang, kami ada inovasi di masjid. Memang masjid, jauh masjid, memang. Kami ada inovasi, piana di sana. Aku labi bala itu lah. Asyik orang macam orang kasa, pop piana. Jauh lu tu ay, memang ada pop piana. Jauh rumah, memang ada lu ada pop piana. Ada lu ni ada seni cuma. Ini lu mana lu? Ada kena jawab. Pop piana so hobi lu dah. Hola. Okay, aku ada mulu. Ya lah. Kalau ini baby asal masuk. Mimi mak khala, enggak mimi mak khala. Kau mimi mak khala lah. Tahu? Bila nene le siapa lah? Poti no? Mimi mana? Mana baby? Mami mana mini? Mereka mah, ayah jiban sana bi, Cuma pemahaman dari yang hok dah kami yang mahok dia ada teson juga ni, macam ni lalu ni. Kau jangan kau buat pop yang esok mesti orang buku. Lalu bi, ayah bunyi suara di mana orang ni, tapi orang cuma berbiara. Hobi no, body ni lah, memang mana ngai cina, memang mana ini dia. Okey lah, okey, tu apa orang mana tahu? Memang mana mana ni India pula. Iseme. Aku lalu ni, film dah jangan pemahaman dia malah melbari, dia malah cuma tu dia mencari tapi nengen jalan ni macam orang jiban sang. Kita punya suara lara. Hobi dah anyway cuma malam. Dah jangan macam biasa dah. Ini jangan tak nak kisah. Lalu ada yang mana? Abi lo Yesus biar mau biar yang jitu ni. Baby ni cakap mah, bawa mesti empty. Dia mah sari macam ni. Tiada, jauh ni tiada. Dia mah ni kau ni. Jangan macam siapa ni? Asyik jangan jauh sini doa. Jangan lupa salam lo. Kenapa? Ni bawa pasal lo. Jangan tengok mah. Kau ni lo. Ni cilo. Mami lo.
မလေးရှားမှာလည်းတွေ့တော့ငါမင်းကိုခင်မင်းကြည့်လို့ဟာဘာဖြစ်လို့ဆရာကျွန်တော်ပါမင်းကိုဖျားလောက်ခိုင်းတာမင်းကိုဖျားလောက်ခိုင်းတာငါမင်းလားရှင်းရှင်းလေးခုချုံမလို့နဲ့နော်ခုချုံမလို့နဲ့နော်ခေါ်ချလို့ပါစတာလို့ကခေါ်တယ်ဖဲသမားလောက်တာလေအရက်သမားလောက်တာလေသူများသားများဖြတ်စီတာလေစာရင်ပါစတာလောက်တာကောင်းတယ်အဲ့ဒါလူမြင်မှာအဲ့ဒါခုချုံလို့ခေါ်ခေါ်ချဆိုတာမင်းကိုဖျားရွေးကောက်ပြီးတော့မင်းကိုခွဲခန့်လာခွဲခန့်ရင်လို့မခွဲခန့်ရင်မြောက်မရှိရှိတော့လေအဲ့ဒါမင်္ဂလာဘုဖြစ်တယ်သားစဉ်မြေးဆက်အဲ့ပစံနေမစားနဲ့အမင်္ဂလာဖြစ်သွားတယ်အခုဖြစ်နေတာအများကြီးပဲအခုကိုဝိဖြစ်ပြီးသိနေတာအလကားမဟုတ်ဘူးဒါကြောင့်ကျွန်တော်ပြောနေတာဒီဖျားမကွက်ကြတာဟာအင်းတော်ပြင်းနေတယ်ဗျာဒီယောဂဒီဖျားဘာဖျားတယ်လို့အနန္တတဘောရှင်ဖျားဟာလေလုယာအရာအားလုံးသူ့ရဲ့ဖြစ်မှာရှိမယုံမရှိနဲ့စာတန်ကိုလည်းယောဘလိုပဲမင်းဘလောက်ပဲမင်းဖြစ်စီလို့ရမယ်သူ့ခွင့်နဲ့သွားနေတာသူ့ခွင့်ပေးရဆိုအကြောင်းရှိတယ်ဒါကြောင့်ကျွန်တော်ဒီနေ့ပြောပြတယ်ယုံကြည်သူတွေဘာဖြစ်လို့ယေရှုပြရမလို့ပြောလဲအထဲမှာဘာမှမရှိဘူးကျွန်တော်ချစ်တော်ညီမရောက်စီတိုင်းကျွန်တော်ဒီနေ့ next level တက်ရအောင် hallelujah another level ကျွန်တော်သွားရအောင်အထဲမှာမရှိဘူးတကိုးလို့တယ်အထဲမှာအသက်လို့တယ်ဒါလေးကျွန်တော်ပြောချင်တယ်ယေရှုက I am the way the truth the lifeဘာမှမပြောရင်ငါဒီလမ်းကြီးဖြစ်တယ်တမန်တရားဖြစ်တယ်တမန်ချမ်းသာမပြောဘူးနော်တမန်တရားဖြစ်တယ်အချုံးမှပြောရတယ်အသက်လည်းဖြစ်တယ်ဒီကောင်းငါမှာဒီရောငါမှာဘာပြောလဲသားတော်ကိုရတယ်သူကအသက်ကိုရမယ်ဟာလေလုယာသားတော်ကိုမရရင်တော့ပလီပါနဲ့ပဲပွဲသိနေတယ်အခုယောဂါတွေဖြစ်တာပလီပါတွေအများကြီးပဲဒါပေမဲ့သွားကြည့်တဲ့တကယ် faith ရှိတဲ့လူကလွတ်တယ်တို့ပြရှင်တော်တိုင်းဘုန်းကြီးပါစေ2020မှာဒီဇင်ဘာမှာဒါလတ်မှာအကြီးကျယ်ဥကျွန်တော်မသိဘူးတို့ဖိတ်လို့သွားတယ်အိမ်ထဲမှာဖျားရှိကိုတယ်လူရောက်20ကျော်အင်ဂျင်နီယာတဲ့အိမ်လုံးကိုဖြစ်တယ်ဆရာမသိဘူးဘုရားသွားတော့တန်ကြားကြီးသွားတာလူတွေကတားတယ်ဆရာတို့မသွားနဲ့တားတယ်ဆိုမသွားနဲ့သေလိုက်တော့တကုံပူးနေရမသိဘူးဘုရားငါ့ကိုသွားခိုင်းတယ်ငါသွားတယ်တကယ်ပဲသူတို့ပူးနေတာနောက်နေ့သူတို့ဒီဝိညာဉ်နဲ့ပတ်သက်တဲ့အရာတွေကိုသူတို့ခံယူခြင်းနဲ့ဗတ္တိဇံဆရာပြန်ပေးတယ်အဲ့မှာပေးနေတယ်အဲ့မှာမိမပြေးလာတယ်ဗတ္တိဇံပြေးတယ်ယောက်ျားနေဦးယောက်ျားဒီမှာရေထဲမှာရှာတဲ့တဲ့တပည့်တော်ကောဘာဖြစ်လို့လဲအခုပဲ medical ဌာန result ပါလို့စမ်းနေစစ်တာ positive ဖြစ်တယ်ယောက်ျားမျိုးပြအဲ့တော့ positive ဖြစ်တယ်ဆိုလို့သွေးစစ်ထားတာနှစ်ပတ်ကြာပြီအဲ့နှစ်ပတ်လုံးမှာကူးနေတာယောဂမသိဘူးဆရာတော်အဲ့ဒီနေမှာဆရာတော်သူနဲ့တူထမင်းစားတဲ့စကားတိုင်းပြောတယ်လက်ဆွဲနှုတ်ဆက်တယ် heart လုပ်တယ်အကုန်လုပ်တယ်ဒါပေမဲ့ယေရှုတော်ပဲဖိတ်ရတဲ့သူကအသက်ရတဲ့သူကထိုယောဂကိုဆရာတို့လင်မြန်နေအောင်မှာလုံးဝမပလာဘူးသူဘုရားရှင်ကမှာတာယူပုံကြည့်ပါစေဟာလေလုယာအဲ့မှာတပတ်လုံးနေတာဆရာတို့လင်မြန်တော့မဟုတ်ဘူးဘာလို့ဆက်ပေးနေတာအဲ့လူကကိုဗစ်ဖြစ်နေတာ positive ဘာလို့ဆက်ပေးတာ social distancing နဲ့ပေးလို့မရဘူး6 feet ပဲမလားမလို့မရဘူး6 feet လည်းမရှိဘူးလာထမဘာလို့ကိုဆရာအားနာတယ်မလို့မင်းယူဘာပြောချင်လဲဆိုဘုရားကကွယ်ကိုင်နိုင်ငံတော်ထဲမှာရှိဘုရားအသက်ရဘယ်ယောဂဘုရားလာလို့မရဘူးဟာလေလုယာအာမင်ဒါပဲဒါကြောင့်ဒီနေ့ပြောဒီနေ့ဘာဖြစ်လို့ယေရှုပြုတယ်မပြုတယ်အထဲမှာအသက်မရဘူးဘာရတယ်အသိတွေရတယ်တမန်ချမ်းသာတွေကုန်ရတယ်အကုန်ရတယ်ဒါကြောင့်မလို့ဒီနေ့ဘုရားကဒီမှာရှိတဲ့ညီကိုတွေကိုဘုရားကနောက် level တစ်ခုတင်နေတယ်ဟာလေလုယာအာမင်ဟာလေလုယာအဲ့တော့ဘုရားအထဲမှာအသက်လို့ဝိညာဉ်လို့ဗိသိက်လို့တနည်းအားဖြင့်စီလို့တယ်ဦးကျွန်တော်ဗမာပြည်သားခရစ်ယာန်တွေကဘာနဲ့တူလဲဆိုဆရာအမြဲတမ်းပြောတယ်ဟယ်လီကော်ပတာနဲ့တူတယ်ဟယ်လီကော်ပတာတွေ့ဘူးလားတွေ့ဘူးနော်ဒီမှာရဲတွေလိုက်နေတွေ့တယ်အဲ့ဒီဟယ်လီကော်ပတာအဝေးပြန်လို့ရလားမရအမြင့်ရုံပြန်လို့ရလားမရဟယ်လီကော်ပတာတစ်စီးကအမြင့်ဆုံးပြန်တယ်ပေ8000ပဲ2 နာရီကြာပဲသူပြန်လို့ရတယ်
အများဆုံးဒါအခုတော်တော်များများသုံးနေဟယ်လီကော်ပတာအသေးလေးတွေနော်ဟိုစစ်တပ်မှာသုံးနေဟယ်လီကော်ပတာကတော့တစ်မျိုးဒါပေမဲ့အခုသုံးနေတဲ့ဟယ်လီကော်ပတာသေးတွေကဒီပြောချင်တာအဲ့ဟယ်လီကော်ပတာမှာသုံးတဲ့စီကအမြင့်ပြန်လို့မရဘူးအဝေးလည်းသွားတော့သူကဒီနောက်မှာပဲနေနေတာဒီနောက်မှာပဲဒါကြောင့်မို့ရဲတွေလိုက်ကြည့်အဲ့ဒီ area မှာပဲနေတယ်ဒီနေ့ယုံကြည်သူခရစ်ယာန်တွေလည်းအဲ့ဒါပဲဟယ်လီကော်ပတာအဆင့်မှာပဲရှိတယ်အဲ့နားမှာဘုရားကျောင်းနဲ့အိမ်နဲ့ဘုရားကျောင်းနဲ့အဲ့မှာပဲတိုက်ပတ်နေတာno မိတ်ဆွေဘုရားခင်ကကျွန်တော်တို့ကိုဟိုးဒုံးပြန်လို့ space တည်းကြီးပြန်လို့ရတဲ့ဒီဘုရားခင်ကကျွန်တော်အရောက်စံကိုဘုရားရွေးကောက်ပြီးသားဖြစ်တယ်ဟာလေလုယာဒါပေမဲ့ကျွန်တော်မပြန်နိုင်ဘူးဘာဖြစ်လို့လဲပြောပြမယ်ဒါလေးနောက်တော့ကျွန်တော်ပြီးဆုံးသတ်အခုမလေးရှားနဲ့ကျွန်တော်အမေရိကလာဘာနဲ့လာလဲလေပြန်နဲ့လာအဲ့နေပြန်ကြီးလာသေးလားအကြီးလူရတဲ့ချီပါဟုတ်လားဟုတ်တယ်လူတွေမကောက်ဘာတွေပါသေးလဲပစ္စည်းတွေပါသေးတယ်လူတယောက်မှာကျွန်တော်တို့2003ခုနှစ်ကျွန်တော်ရဲ့မိသားစုလာတော့ရန်ကုန်လူကျွန်တော်မြန်မာပြည်လာရန်ကုန် to LA ကျွန်တော်တို့နေပြန်ထဲမှာအဲ့တော့ပေါင်80ရတယ်လူတယောက်ကိုပေါင်80နှလုံးရတယ်အခုတော့ပေါင်90ပေါ့70ပေါင်တယောက်ကိုပေါင်80နှလုံးပါကျွန်တော်မိသားစု9ယောက်ကလေး3ယောက်တယောက်နှလုံးကျွန်တော်အဖေနဲ့မိနှလုံးဆို10လုံးပါအဲ့10လုံးပါစုကိစ္စပေါင်80 10လုံးတော့ဘယ်လောက်လဲပေါင်ကြီး900ရှိတယ်ကျွန်တော်တို့မိသားစုရဲ့ပေါင်900အရှုပ်ပေါင်ရာနဲ့ရှိပါနေတဲ့လူတွေမဟုတ်နေတဲ့ပစ္စည်းဝိတ်မဟုတ်ဒါပေမဲ့အဲ့ဒီပြန်ကြီးဟာ18နာရီရန်ကုန်သူ LA ကိုပြန်လာ18နာရီကြာအဲ့ဒီလေပြန်ဘာနဲ့ပြန်လဲအဲ့ဒီလေပြန်ထဲမှာတုံးထားတဲ့စီရှိတယ်အဲ့ဒီစီကအခုဟယ်လီကော်ပတာမှာတုံးတဲ့စီနဲ့ grade မတူဘူးဒါကြောင့်သူကပါလေပေ3000ကျော်ကပြန်တယ်ပေ3000ကျော်ကနေဘယ်လောက်လဲတနာရီမိုင်4500 600နှုန်းနဲ့ပြန်တယ်စီအားကတအားပေါက်ခဲ့တာဒါတော့ကျွန်တော်တို့ cross country လို့ခေါ်တာပေါ့နော် overseas နိုင်ငံတနိုင်ငံနဲ့တနိုင်ငံမှာပြန်တဲ့တုံးတဲ့စီဖြစ်တယ်အဲ့ဒီနေမှာတုံးတဲ့အဲ့စီဖြစ်တယ်ဒါမဲ့အဲ့ဒီစီကိုခုနဟို space ကိုသွားမဲ့ရှင်ထဲမှာသုံးလို့မရဘူးဟို space ကိုပြန်မဲ့ရှင်မှာသုံးတဲ့စီကြတော့နောက် great မျိုးဖြစ်တယ်အော်တော့ပို့ပြီးတော့ပောက်ခွဲအောင်ပို့ပြီးတော့ပြင်းတယ်ပို့ပြီးတော့ great ကပြင်းတယ်တဲ့ဒီစီနဲ့ပြန်မှဟိုးအာကာသထဲမှာရှိတဲ့အခုspace station ဆိုတာရှိတယ်အခုတထေးတွေသွားနေကြတော့မယ်အခုသူတို့ registration လုပ်register လုပ်လာတာတထေးတွေ billionaire တွေအယောက်900ကျော် space မှာသွားနေတော့မှာအခု2021မှာဝင်ချင်းမြဟို Amazon တထေးသူလည်းသူ့ကိုသွားပြီးအခုကျွန်တော်တို့မြန်မာပြည်ပြန်ကျင်တယ်ကြည့်လိုက်တယ် airline ပဲ airline ရှိတယ်ဈေးသက်သာတဲ့ airline ကျွန်တော်ပြန်တယ်ဒီတိုင်းပဲ space ကိုသွားလိုက်ခြင်းရပြီခုဒါပေမဲ့ဈေးတော့မတူဘူးသူတို့တော့ billionaire ပဲသွားနိုင်တယ်ဈေးကြီးကျွန်တော်ထင်တယ်လက်မှတ်ဆောင် million နဲ့ချီပေးရမယ်တူဟိုမှာအကုန်လုံးထားပြီနေဖို့စားဖို့တောက်ဖို့နေကြလည်းရှိသွားပြီအဲ့တော့သွားမယ်ရှင်ကြတော့အဲ့ရှင်မှာသုံးတဲ့စီကြတော့ခုနကကျွန်တော်မြန်မာနိုင်ငံကမလေးရှားနိုင်ငံလာတဲ့လေယာဉ်မှာသုံးတဲ့စီနဲ့မတူဘူးစီရိတ်ကပို့ပြီးပြင်းတယ်ဒီတိုင်းပဲဆိုဒီနေ့ဘုရားသခင်ကကျွန်တော်တို့ရောက်စီတယ်ကိုမင်းတို့ဟာတာမန်လူတွေမဟုတ်ဤလောကကြီးအလင်းဖြစ်တယ်ဟာလေလုယာဘာလို့လဲသင်တို့ဒီဤလောကကြီးအလင်းဖြစ်တယ်ငါ့ကိုယုံကြည်တဲ့သူဟာလေယေရှုကငါပြုတဲ့မှုကိုပြုမယ်ဟာလေလုယာအမြင့်ဆုံးသောဘုရားပြုတဲ့မှုကိုပြုမှာမိတ်ဆွေတရားဒါပေမဲ့တရားမသွားနိုင်ဘာလို့လဲအမြင့်ဆုံးမရောက်နိုင်အထဲမှာစီမရှိဘူးခင်ဗျားစီဂရိတ်ကဒီကနေဒီအိန္ဒိယနောက်မှာမနေနေတယ်ဒါကြောင့်ကျွန်တော်လည်းက George ကိုပြောတာ George တို့စီရောက်လာတယ်သူ့ကိုမင်းညာအိမ်မက်ယူပိုင်ပေးလို့သူနဲ့ကျွန်တော်စကားပြောတာကြားလိုက်နစ်နေချင်တယ် George သိကြပါလိမ့်မယ်နော်သိလားဟို insurance လုပ်တာလားပါလားအဲချစ်စမောင်ရဲ့တပည့်လေ Kedaris အခုတော့သူစိတ်ဝင်စားတော့ကြတာဘာလဲဆရာထောင်ကျုံးရဲ့ church မှာပါလားသူရောက်လာတယ်မနေ့ကတင်းကမနေ့ခေါ်လိုက်ပဲရှိတယ် message ပို့တယ်ဘယ်သူလဲကြည့်လိုက်တော့ George ဟာဘယ်လိုဖြစ်တာလဲသူနဲ့ကိုယ်လည်း contact မရှိဘူးနစ်နေချင်မဟုတ်ဘူးဆရာလည်းအိမ်မက်ထဲမှာယူပေါင်းထဲမှာဆရာလည်းကျွန်တော်လည်းတွေ့ရတယ်ပြီးတော့အရာအောင်ဆရာကျွန်
တော်မသိဘူးလေဒင်းကိုဒီဘက်လည်း Facebook ပြောကြတယ် message ဟိုကလည်း Facebook လည်းဖွင့်တယ်ဆရာရဲ့ဒီအခုကြောတိုင်းကျွန်တော်တွေ့ဟာဒါဆိုတော့သူရောက်နေတယ်မနေ့မို့လေ good morning ဆရာဆိုပြီးသူဆက်လာဆက်လက်သူစကားပြောလိုက်ဒီနေ့ပဲသူနဲ့တွေ့တယ်မနေ့ကသူ့ပြပြတယ်အကြောင်းမဲ့တွေ့တော့မင်းကိုဘုရားခင်နောက်ဆက်လည်းပဲတင်နေတယ်မင်းလည်းမစီမင်းကိုစီမရှိဘူးအခုရှိတဲ့စီနဲ့တော့မရဘူးမရဘူးယေရှုတော်မရဘူးမရဘူးယေရှုကိုခမဲတော်ပြန်ကဤလောကရဲ့အပြစ်ကိုဟာစောင်းတော့မဲ့သုံးတယ်ဤလောကကိုကယ်မဲ့ကယ်တဲ့ရှင်ဒါပေမဲ့ယေရှုတည်းလုံးကိုကယ်လို့မရဘူးနှစ်30လုံးမလုံးနဲ့ယေရှုဤလောကရောက်တဲ့နှစ်30ရှိပြီအသက်30လုံးနေတာမဟုတ်ဘူးမခလေးမဟုတ်ဘူးဒီကိစ္စကလည်းအဖိုးကြီးတော်ဖြစ်နေဒီကိစ္စမှာအသက်30ဆိုအိုးမဲဖြစ်သွားပြီဒီကိစ္စက15 and 25ကဒါ very young Gen Z ဟောလာအခုခေါ်နေကိတတိဆိုတာ over သွားပြီအဖိုးကြီးစနေရောက်သွားပြီဥပမာပြောပြတယ်ယေရှုဤလောကရောက်တာ30ရှိပြီနှစ်ပေါင်း30ရှိဘာလို့လဲဘာမှလုပ်လို့မရဘာလို့လဲသူတွေမှာစီမပြောင်းရသေးဘူးဒါတော့ယေရှုကမိတ်ဆွေတင်တဲ့ကျွန်တော်တို့မေတုံကနေမိမဝါကမွေးပေမဲ့မေတုံနဲ့မွေးတာမဟုတ်ဘူးတန်ရှင်းသောဝိညာဉ်တော်နဲ့မွေးတာကျွန်တော်တို့ကအဖေမေရဲ့မေတုံဆက်ဆံပြီးပိုက်ကြည့်ပြီးမွေးတာမတူဘူးအဲ့မတူတဲ့ယေရှုတော်တန်ရှင်းသောဝိညာဉ်တော်နဲ့မွေးတဲ့ယေရှုတော်ဘာလို့ လဲသူ့ထဲမှာစီကိုခံယူရတယ်ဘာမှခံလဲယောဂရှိမှဗတ္တိဇံခံတယ်ဆိုအဲ့ဒါပဲရှင်ပေါ်လဲထောင်ဘာဖြစ်လဲကောင်းငင်တကားပွင့်ပြီဟာလေလုယာပြီးတော့ဘာဖြစ်လဲအဲ့ကောင်းငင်နဲ့ဘာလာလဲတန်ရှင်းသောဝိညာဉ်တော်ယေရှုကိုဘာဖြစ်လဲစာလာပြီးစီးတာမပြီးသေးဘူး approve လုပ်တယ်ဤသူကယောသရဲ့မာရိရဲ့သားမဟုတ်ဘူးငါချစ်တဲ့လူတော်ငါဤချစ်သားပေဒီဟာလေလုယာအာမင်အေးလောကကိုကယ်ပဲကယ်နေချင်အောင်စီယူရတယ်စီကောင်းရတယ်ဒါကြောင့်မလို့ရှောင်းရရဲ့ဗတ္တိဇံတရားပါလေလူတွေကမေးတယ်အဲ့တော့ရိုးရိုးလေးပဲတမန်တော်ဝုဒ္ဓခန်းကြီး30အငယ်30ခု38မှာပါပြောတယ်ရှောင်းရရဲ့တဲ့ဗတ္တိဇံတရားကလည်းယေရှုကိုတဲ့ဝိညာဉ်တော်နဲ့၎င်းတကိုးတော်နဲ့၎င်းဖယားတကယ်ဗိသိက်ပေးတာဟာလေလုယာအဲ့ဒီဗိသိက်မရှိဘဲနဲ့အဲ့ဒီစီမရှိဘဲနဲ့ယေရှုဘာမှလုပ်လို့မရဘူးလုပ်လည်းမလုပ်ဘူးယေရှုကအဲ့ယေရှုကဘာဖြစ်လဲငါဟောတဲ့ဒေသနာငါဒေသနာမဟုတ်ဘူးတဲ့ငါကိုဆင်လို့တဲ့သူရဲ့ဒေသနာငါအခုလာတာပါလေငါချန်စီနဲ့ငါအတင်းတော်ထောင်ပြီးတော့ငါလိုမျိုးငါစီအောင်တာမဟုတ်ဘူးဒီမှာလုပ်နေတာအမျိုးမျိုးယေရှုနဲ့တခြားစီငါဟောတဲ့ဒေသနာတော့ငါဒေသနာမဟုတ်ဘူးဒီမှာငါတို့နဲ့ဒေါ်ဖင်မကိုက်ပဲသူတို့ဆိုတော့မလာစေနဲ့လောက်တာမှတ်ထားတယ်ကျွန်တော်မှတ်ထားဆိုကလေးသားချို့မို့ဘယ်လိုအဆုံးသတ်လဲဆိုကြည့်စီလို့ကျွန်တော်လာလေးတော့စောင့်ကြည့်တယ်ကျွန်တော်တိုက်ခဲ့တဲ့တရားဟောဆရာပိုးစုပတ်စံတဲ့အချက်တွေကျုံးနေဖြစ်သွားတယ်ကျွန်တော်ယူမဟုတ်ဘူးယူနေရမဟုတ်ဘူးဒါပေမဲ့ယူတော့ယူတယ်ဘာယူလဲကျွန်တော် God ယူတယ်ဘုရားကိုယူသွတ်တယ်ကျွန်တော်တို့ကငကိုတွေကယူသွတ်တယ်ရတာအရှင်ကကျွန်တော် rock ယူတယ်အသက်ကုန်ယူတာအဲ့ဒီတော့ရေမချုံဘူးမကဖစ်ကူနဲ့အဲ့ဒါလေဒါချက်ကနေအဲ့ဒါဘုံမိုင်းမှာချွေးတယ်နားဟောက်ပြီးတော့အကူကဂရီမော့ကန်ချက်ပေါ်စားမယ်ယူလာလို့အဲ့လိုယူလာကျွန်တော်ရောဆိုအသက်ကုန်တော့တာဒါပေမဲ့ဒီနေ့ wrong လို့အထက်မှာအသက်ရတော့ဒီနေ့ God ဖြစ်သွားပြီတို့ပြရှင်တော်အတိုင်းပုံကြည့်ပါစေကျွန်တော်ဘုရားယူတာကျွန်တော်ယူနေတဲ့ကောင်မဟုတ်ဘူးအဲ့တော့ယူတဲ့လူဘုရားပါအကုန်ဖွင့်ပြတာဒါပဲအခုဘာဖြစ်လဲယေရှုစီလေးရတယ်စီခံရတယ်မယူလို့မရဘူးမယူမဲယေရှုဘာမှလုပ်လို့မရဘူးလောကမှာရောက်တာနှစ်30ပဲယေရှုဒီလောကမှာအလုပ်လုပ်သွားတာနှစ်30မဟုတ်ဘူးတော့လုပ်သွားတာ3နှစ်ပဲလုပ်သွားတာလာနေတာ30ဘာမှလုပ်လို့မရဘူးကျွန်တော်မြေထဲပြောတယ်33နှစ်သာယေရှုအလုပ်လုပ်ရင်ဒီနေ့မယုံကြည်တဲ့သူဆိုလောကမှာမရှိတော့ဘာသာကြားဆိုမရှိတော့ဘာသာခွဲဆိုမရှိတော့ယေရှုသာ33နှစ်လုပ်ကြည့်33နှစ်မလုပ်ဘူးယေရှုတကယ်ဘုရားရဲ့အမှုကိုလုပ်သွားတာ3နှစ်ကျော်ပဲလုပ်သွားတာကျန်တဲ့30ကဘာလုပ်နေလဲယူဒထုံးစံထဲမှာယူဒထုံးစံကျင့်နေရတယ်
was woman. To me, I like that little Nanitama top here. Don't cut even. Don't tell me, don't cut there, don't cut there. Better not lose your video. When you listen in Javasi, tell me, don't have you. No, lay no me out. When you got lay no me out. Open and depending on lay no yard. Lay me with a lawyer. My young American. Throw anyone in your to me, I'll tell you, love you. Go your cousin with a yard. One day, Yari, American nigga, damn it, power up Yari. Crypto nigga, I don't leave you with me. Hallelujah. Mayabu, you will leave me with Yari. Tell you with Yari, but some people will Yari. But you will not you winner. I'm not you winner. General California, my dear state about me. General Nina, you be American people like that. Oh, Penny and Gigi. You be Pane winner. A gold lay winner. Timon lay winner. Come to see a boy, I go in Alema. Lu don't let you be tell. You are what is your song? Pasaya. American Pasaya won't do it. Much Lay will yard. Logan and Jaden and lay will yard. We never know like a woman yard. A good by the interval, Bannet one. Yahweh. You got go family look at it. They go supporting your ladder. A boy will not make a way. Don't look at I go whenever we look on media. The dinner go in a person. My whole guy shop him. Bobby. I go to the Yari. I lay me you. Nagan lay me will ya. Look up. Tamame Payaki and Lemuria. Hallelujah. That's how we need to see no day. Yeshua, Mumsagima, a tema, a tell winning. And I'm Joan Badison Valley. Yeshu go away. No, Babine. The good on the go. We don't know, Pitty Pina. You need to know you don't do Yeshu Guru. Maybe what him about machine, empty. Passima machine. Payday, Baba, Lou Dimine, La. Say, yeah, let us know. Come on. I say, you're blowing a body joy by the opinion. I'm not a pinot. I think only she don't go by Jordan. Come on. They know the yoga today. Hallelujah. Chain only my lane will be no better. In yoga, you're living. Hallelujah. They will be only a message to our children. I go ahead and you know, I'll come on. They'll do Joshua. Go and make clear to so. I'm a mingle Piatia. You know the Mama don't Hallelujah. Come in, did I know follow me out? Need I time you know, or no better old dinner, or come you me to you let me out. Balon, ye sugar, nature, you know, Nippani, Jirema, Jordan Rivers, River, Nipperson River. I never did River, Jesu Balone, Sina, you know, Piaga, Johan, but it's a big idea. Johan, Mabu, Hakuro Malone, go to know what is a Piama. Johan, Sagamania. Alonso, no Diago, not a Gomsin Chimo, Nago Parisan Biba. Johan, about it, kiss out about it. Johan, winning who? Kabaloga Ima, that's Shindo winning on them. By TV, Muela, never she are Johan and Yishu. January Aloha, May Tong Tawadana Muida. May Tong give me winning on it. By TV, Muela, Johan and Yishu. I know any Yama, Yishu, Johan, Chola, who saw it. As out in a Yosian Pian, not limited today. Was all Piachide, gone. There is speeding on me now, speeding the Tiame. Hallelujah. This speed on me. He's been at the ground in the people. No, Joe, a Yosian will be out here. 2 years, Jimmy, Chassin, Yosian, Dignity, at the baby, Jama, and baby, Joe, attention to that today. Hallelujah. The Lord labor with me. The old region, no, not about point out. We know about it. Tanji, Poya, the cold tremor, and Yaji, young women, legend, but my Lama Yame, Peton Yabe, Panelusa, Malone, and 1,000 is an army of people. It's not the Caribbean. The Gushi, Payan King, and now you can be kindness of low. I think Camilo, 1,000 years a bonkish.
Hallelujah. Hey, go ahead. Oh no, huh? I don't the house here looks like no green man. Who I winning people. Young get big young. Now go my money. Oh, we know the young old general. When Mansa Blue, Yogi to Swabaya, my daughter, Yeshua, you not go Yogi to worry. Not you don't want to go me. Hallelujah. I'll be what you are. Yeshua, you are. The young lady, Yosi, General Tedao, I think this in your no, so